ဆံယောမြတ်သိန်းတံအောင်ဓမ္မယုံမတီရှိတဲ့မန္တလေးမလွန်ဆံလူသိန်းတော်ကဆန္ဒတော်များ134တင်ယမူယာခမ်းမဆောင်ကြီးအတွက်1129ကျပ်စကိုင်းတောင်တန်းကြီးပါဏိယဒါနပြုဖို့ရန်အတွက်2499ကျပ်အာဝါဒဒါနပါဏိယဒါနဘောဇနာဒါနဒါနမှု3ခုအလုံးဟာစင်ရင်ကျင်းပါတဲ့တရားပွဲမှာဘုန်းကြီးများကဓမ္မဒါနဟောဓမ္မဒါနပြုတဲ့နေရာမှာယခုအခါရောက်ရှိလာသည့်မင်္ဂလာဒါနကဘုဒ္ဓသာလောကဓမ္မေဟိစိတ်တံယသနာကံပတိအသောကံဝိရဇံခေမံဣတံမင်္ဂလမௌဓမ္မာဒီရောက်ပါဘုဒ္ဓသာလောကဓမ္မေဟိစိတ်တံယသနာကံပတိယသခြင်းယန္နာတကင်ရှင်သူမြတ်ဤလောကဓမ္မေဟိလောကရန်တရား၈ပါးတို့နှင့်ဘုဒ္ဓသာတွေ့ထိလွမ်းမိုးနှိမ့်ဆက်ခံရသောယသခြင်းယန္တာသခင်ရှင်သူမြတ်ရဲ့စိတ်တန်စိတ်သည်နာကံပတိတုံလုံးချင်းချောက်ချခြင်းမရှိပါပဲအေတံအကပဏံတို့ကဲ့သို့လောကရန္တလေးမုံတိုင်းဟွေတော်လည်းပဲတုံလုံးချင်းမရှိတဲ့စိတ်ဓာတ်သည်ဩတ္တမံကောင်းမြတ်တဲ့မင်္ဂလံကြီးပွားကြောင်းချမ်းသာကြောင်းမင်္ဂလာတရားကောင်းဟွေ၍တောသင်္နသသည်ဒုံမေသင်္ဓဂရမပေါင်းသူတော်ကောင်းတို့သည်ကနထာကောင်းစွာမသွေမသားကြပြီကုန်ရသည်ဟုတ်သာလောကဓမေဟိစိတံယသာကံပတိဒါမင်္ဂလာတပါအသောကံတပါဝိရဇံတပါခေမံတပါယခုပါဠိတော်မှာမင်္ဂလာ၄ခုရှိပါတယ်မင်္ဂလာ၄ခုရှိတဲ့ပါဠိတော်မှာဤယနေ့ညတခုဟောပြီးရင်နောက်တာမင်္ဂလာ၃ပါးကြာမယ်နောက်တာမင်္ဂလာ၃ပါးကိုမနေ့ဖန်ကတညအောင်ချမ်းသာဓမ္မယုံမှာဟောပြီးတော့နောက်ဘယဖြူเจ้าတိုင်းမှာနှစ်ညဟောလိုက်လို့ရှိရင်ဘယဖြူเจ้าတိုင်းရဲ့ဒုတိယညမှာဘုန်းကြီးတို့ရဲ့မင်္ဂလာသုတ်တံအကုန်လုံးအပြီးတန်ရောက်ပါတယ်မင်္ဂလာသုတ်တံအကုန်လုံးအပြီးတန်လေးရောက်ရောရန်ကုန်တရားပွဲအကုန်လုံးလည်းပြီးပါရောမင်္ဂလာနဲ့ဘုန်းကြီးတို့တရားပွဲများဏိကုံအုပ်လို့မင်္ဂလာဏိကုံလို့ဆိုရင်အလွန်ကြက်တည်ရှိတဲ့ဏိကုံချုပ်ချင်းတော့မှန်ပါဗျာအေးဒီကနေ့တော့ဗုဒ္ဓသာလောကဓမ္မေဟိစိတ်တံယသနာကံပတိလောကဓမ္မဟိလောကဓမ္မတို့နှင့်ဘုရားသာနှိမ့်ဆက်တွေ့ထိလွမ်းမိုးမိသောယန္တာခြင်းယန္တာသခင်ရှင်သူမြတ်ရဲ့စိတ်တန်စိတ်တည်နာကံပတိတုံလုံးချင်းမရှိပါပေ။ဧတံအကပဏ္ဏတို့ကဲ့သို့တုံလုံးချင်းမရှိတဲ့သဘောဟာလည်းဩဓမ္မံကောင်းမြတ်တဲ့မင်္ဂလံကြီးပွားကြောင်ချမ်းသာကြောင်မင်္ဂလာတရားလောကဓမ္မနဲ့တွေ့ရကြုံရရင်မတုံလှုပ်ကြခြင်းသည်တဲ့မင်္ဂလာတခုလို့မြတ်စွာဘုရားဟောလောကဓမ္မနဲ့တွေ့ကြကြုံကြရခြင်းသည်တွေ့ကြရကြုံကြရတဲ့အခါမှာမတုံလှုပ်တာမင်္ဂလာလို့ဆိုတော့ဒါကိုဘာကြောင့်မင်္ဂလာခေါ်ရပါသလဲဆိုရင်အဋ္ဌကထာဆရာတော်ဖွင့်ပေးထားယသလာဘလာဘတိဟိအတ္တဟိလောကဓမ္မေဟိဘုဒ္ဓသာဧဇောတ္တသာစိတ်တဏ္ဍကံပတိနဇလတိနဝေရတိဒါသကိနသိအကမ္မနိယံလောကုတ္တမဘာဝဝဟနတောမင်္ဂလံတိပဝုဇ္ဇတိယသအခြင်းသူဟိလာဘလာဘတိဟိလာဘအလာဘသရှိကုန်သောတဟိရှိပါကုန်သောလောကဓမ္မေဟိလောကဓမ္မတို့သည်ဟုတ်တတဣဇုတတတလွှမ်းမူခဲ့သည်ရှိသောစိတ်တန်စိတ်တိနာကံပတိနာဇလတိနာဝေရတိဒုံလုံးချင်း၆ချားချင်းအလျင်မရှိပါဘိဒါသာတုပုဂ္ဂိုလ်ဤ
กินาสีเดซงตะกูโตโลกธรรมจองอกัมมณียมัตตุมะลุ่ชินติอกัมมณียมัตตุมะลุ่จั่นจั่นไคไกติดันในเนตะบอดิโลกุตตมะบาวาวานะโตโลกะเยอเมยะซงอะภิโกปุสาหุตะติยะภิจองเมงลันติเมงลาหูยิบะโหสะติก้องสวามัตตะเลยโซอัปปะเปตะรี โลกะตันชิปะสัมมุขันยะเดอะคาสိတ်มะตုံลุ่ชินจั้นจั่นคันနိုင်ခြင်းသည်โลกะเยมิ่ญญะเดอะဖြစ်ကိုย้วยဆောင်ตွားတဲ့အတွေ့အကြောင်းဒါမင်္ဂလာโลกะဓမ္မတွေเนี่ยတွေ့တဲ့အခါမှာမတုံမလုတ်จั้นจั่นคันကန်နေနေတဲ့ปกโกသည်โลกะมามิ่ญญะเดသဘောရှိတဲ့ปกโก เอ้เมญญะเตตะโบชื่อยินโทปกโกสิเมงคลาโลดิโลตะโบจายะมาบะลอกุฏฐมะบาวาวะหะนะโตโลกะมาญัตเตตะโบโกส่องตวาดาดิรอบ้องจีโลอินกุฏฐระนิเกอัตถกะนิบะปาลีโตมาลอกะตุฏฐันโตโลกะธรรมตุฏฐันโตสุปี้รอตุฏฐันจีเมีย โลกดันเตียะเนี่ยปัดเสร็จแล้วเมษสอพระเจเปญสอห่อสู้ท้าตาชื่อบาเดพระทุฏฐังก็หนีไปแล้วก้าวหนุบไปแล้วดีมาอยู่ยะมั้ยส่วนอธิเมภิกขเวธรรมโลกานุวัตติโลโกสาโคภิกขเวอิเมยถะธรรมิอนุวัตติภิกขุยะหันโตเมอุเจตาตวาทะชื่อบากองต่ออิเมธรรมอิเตยะโตติ โลกันโลกยีก่อนุวัตติยะสินไล่ล้วยณีจะเลยก่ออีอิเตยะชิปาโตติโลกยีก่อสินไล่ปี้ดอณีจะเดตะยะชิญิวหาโลกยีโกตะกอกก็ไล่ปี้ดอณีจะตะเดไกวยันโนเมอุเจตะโตโลกอปิโลกยีก็แลเวอีเมอะทะธรรมิเตยะชิญิวโตเยนอกว่าอนุวัตติยะสินไล่ล้วยณีเกบะเวอี โลกณีหูหลุตัตตวะတွေကလည်းပဲโลกณีจาတဲ့ตัตตวะတွေကလည်းပဲဟောဒီတရားရှင်မျိုးရဲ့နောက်ကိုပဲလိုက်နေကြတရားရှင်ပါတို့ကလည်းပဲโลกကြီးနောက်ကိုလိုက်သွားတယ်โลกကလည်းပဲတရားရှင်မျိုးရဲ့နောက်ကိုလိုက်သွားတယ်တဲ့ဒေကွေယံတို့မြတ်ဥစ္စာတော်ဣမေတ္တဓမ္မဣတရားရှင်မျိုးတို့သည်လောကံလောကကြီးကနုဝတ္တံဒီအစဉ်လိုက်၍နေကြကုန်၏ လောကလောကကြီးသည်မေထတမိတရားရှင်မျိုးတို့ရဲ့နောက်ကနှုတ်တော်တည်းအစဉ်လိုက်၍နေခဲ့ပါပဲ။ကတမေထအပေတရားရှင်ပါတို့နိဟုမူကလာဘောဇာအလာဘောဇာယသောဇာအယသောဇာနိဒါဇာပတ္တန္တာဇာဒုက္ခံဇာဒုက္ခံဇာဒေကွေယံတို့မြတ်ဥစ္စာတော်ဣမေထဓမ္မဣလောကနောက်တကောက်ကောက်လိုက်နေတဲ့တရားရှင်မျိုး ဝါလောကကြီးကသူ့နောက်ကိုလိုက်နေရတဲ့တရားရှင်မျိုးတို့ဆိုတာကတမေထပဲရှင်မျိုးတို့လဲလာဘောဇလူကျင်လေးရတဲ့ဆိုတဲ့လာဘတရားလကောက်အလာဘောဇလူတိုင်းမရတဲ့အလာဘလကောက်ယသောဇချမ်းယံပရိသတ်များခြင်းနဲ့အယသောဇအချမ်းယံပရိသတ်ကိမဲ့ခြင်းလကောက်နေတာဇချီးမွန်ခြင်းချီးကျူးခြင်းဂုံတရင်ပြောခြင်းလကောက်ပတန်တာဇ ပဒန္တာသာချီးမွန်ခြင်းချီးကျူးခြင်းကုံတရင်ပြောခြင်းလကောက်နေတာစာကဲ့ရဲ့ခြင်းအပြစ်ပြောခြင်းအတင်းပြောခြင်းလကောက်ဒုက္ခံစာကိုစိတ်နှပြချမ်းသာခြင်းလကောက်ဒုက္ခံစာကိုစိတ်နှပြဆင်းရဲခြင်းလကောက်ဣမေထဓမ္မဟိရှိမျိုးသောတရားတို့သည်လောကံလောကကြီးကိုအနုဝတ္တံဒီအစဉ်နဲ့ဆိုင်လိုက်၍နေကြလေကောက်ဤလောကောပိလောကနေသူလူတို့ကလည်းပဲ อนุวัตติอสินได้ใส่ไล่อยู่นี่แก่บาเปรดเดโลภะคะวะทะปิญญุปะยังยิงโกรเมญจีติโลกธรรมตุฏฐิโลกธรรมตุฏฐานัยอวสังก้องซวามะเกหอจาโรมุแก่บาเปรดติสาธุสาธุสาธุโลกธรรมตุฏมา โลกจีติดีเตยาชิญมิ้วนอกโกไล่เด
ဒီတရားရှင်မျိုးကလည်းပဲအဲ့ဒီလောကနောက်ကိုပဲလျှောက်လိုက်သွားတာကြီးလိုက်ပါလဲနေတာလောကနေတဲ့ပုဂ္ဂိုလ်တွေကလည်းဒီတရားရှင်မျိုးနောက်ပဲလိုက်သွားတယ်ဒီတရားရှင်မျိုးကလည်းပဲလောကနေတဲ့ပုဂ္ဂိုလ်တွေရဲ့နောက်ကိုလိုက်သွားတယ်နော်အေးမှန်ချက်တယ်ဘလို့လဲမသိဘူးခါတိုင်းလို့တဲလက်မိုင်းမကပ်နော်၆တွေ့ဟုတ်လားတကူးတန်လေးပါလိမ့်မရ လောကဓမ္မဟူသမျှတို့ကလည်းပဲလောကနောက်ကိုလိုက်တယ်လောကနေသူလူတို့ကလည်းပဲအဲ့ဒီလောကဓမ္မရဲ့နောက်ကိုလိုက်တယ်လောကဓမ္မကလာဘနဲ့အာလာဘယသနဲ့အယသနိန္ဒာနဲ့ပသန္တာဒုက္ခနဲ့ဒုက္ခနှစ်ခုတွဲနှစ်ခုတွဲလေးတွဲဆိုတော့၈ပါး ဒီတရားရှိမျိုးကိုလောကဓမ္မတိလို့ခေါ်တယ်လောကတ္တဓမ္မလောကဓမ္မလောကရဲ့တရားတွေလောကဓမ္မဆိုတာလောကတ္တဓမ္မလောကဓမ္မလောကကြီးရဲ့တရားတွေလောကေဘုဒ္ဓဓမ္မလောကဓမ္မလောကထဲမှာဖြစ်ရှိနေတဲ့တရားတွေ လောကဓမ္မဖြစ်နေတဲ့တရားသည်လောကဓမ္မလောကနေသူလူတို့ရဲ့ဟောဒီတရားတွေဟာလောကဓမ္မလောကဓမ္မဆိုတာဘာလဲဆိုရင်မှတ်တာလောကကြီးဤတရားများနောက်တစ်မျိုးလောကထဲ၌ဖြစ်ပေါ်နေသောတရားများအဲ့ဒါကိုလောကဓမ္မလို့ဆိုပါတယ် လောကကဘာလဲလို့မေးရင်ဒီနေရာတတ္တလောကကိုတိုက်ရိုက်ယူကြရမယ်လောကရဒီနေရာဘယ်လောကတတ္တလောကဒီနေရာပါဗျာအေးဩကာသလောကလည်းဖြစ်ပါရဲ့သင်္ခါရလောကလည်းဖြစ်ပါရဲ့သို့သောတိုက်ရိုက်ဆိုင်နေတာကတတ္တလောကမယ်ဆိုင်တယ်တတ္တလောကထဲမှာဖြစ်နေသောတရားများဒီတရားရှင်မျိုးဟာဘယ်ထက်ဖြစ် တတ္တလောကထဲမှာဖြစ်နေသောတရားများဖြစ်ခြင်းညောတတ္တလောကကြီးပိုင်ထားတဲ့တရားတွေမှန်ပါဗျာဘုန်းကြီးတို့ပရိသတ်ကဘယ်လောကတွေလေဆိုရင်ရှင်းပါတယ်တတ္တလောကထဲမှာနေကြတယ်မှန်ပါဗျာတတ္တလောကထဲမှာနေကြတဲ့ဟောဒီသတ္တဝါတွေဟာဒီတရားရှင်မျိုးကိုပိုင်ဆိုင်ထားတယ်ဒီတရားရှင်မျိုးဟာလက်သက်တတ်တော့ငါတို့ရဲ့တရားတွေလို့ဒီလိုနားလား ဒီကနေ့ရှိနေကြတဲ့သတ္တဝါအလုံးတို့ဟာတို့တရားရှင်မျိုးနောက်ကိုပဲတကောက်ကောက်လိုက်မှန်ပါဗျာဒီတရားရှင်မျိုးကလည်းပဲဒီသတ္တဝါတွေနောက်ကိုပဲလှည့်ပြီးတော့လိုက်သူနောက်ငါလိုက်ငါနောက်သူလိုက်နေအပြင်းပြင်းအလန်းလန်းလောကကဓမ္မနောက်ကိုလိုက်တယ်ဓမ္မကလောကရဲ့နောက်ကိုလိုက်မှန်ပါဗျာလောကနဲ့ဓမ္မအပြင်းပြင်းအလန်းလန်းသူနဲ့ငါ ပြေးလိုက်လိုက်လိုက်နေနေကြတဲ့တရားတွေလို့သဘောကျဒါကြောင့်ပါဠိတော်မှာဒေကရေယံတော်များဦးจิตတော်တတ်ရှိပါကုန်သောဤမိဓမ္မဤတရားတို့သည်လောကံလောကကြီးကိုအနုဝတ္တန်ဤအစဉ်လိုက်၍နေကြကုန်၏ဒီတရားရှင်မျိုးကလောကကိုနောက်ကရောက်ပြီးတော့လိုက်နေတယ်လှဲ့တက်ပြီးတော့မောင်းသွားတဲ့နွားနဲ့ကောင်ကြည့်လိုက်လို့ရှိ သောနောနကောင်နင်းနင်းသွားတဲ့ခြေရာကိုနောက်ကလှဲပိသည်တဲ့ရှောက်လုံးနင်းပြီးတော့လိုက်တယ်နော်မှန်ပါပါဘုရားလောကဓမ္မဆိုတဲ့တရားရှင်မျိုးဟာဟောဒီလောကသူလောကသားတည်းရဲ့နောက်မှာဒီတိုင်းလိုက်နေတာမှန်ပါပါဘုရားဣကဝေယဟန်တော်များအိုရှင်သားတို့လောကဘီတတ္တလောကကြီးကလည်းပဲဣမေထတမေဣတရားရှင်မျိုးတို့သောအနုဝတ္တရိအစဉ်လိုက်၍နေ၏ လောကနေတဲ့သတ္တဝါတွေကလည်းပဲဒီတရားရှင်မျိုးရဲ့နောက်ကိုအစဉ်တိုင်းလိုက်လာတယ်လူသားတွေကလည်းပဲဒီဓမ္မတွေရဲ့နောက်ပဲလိုက်နေတာတရားရှင်မျိုးရဲ့နောက်ကိုဘုန်းကြီးတို့ပရိသတ်ဟာအမြဲတမ်းလိုက်နေကြတာမှန်ပါလိုက်နေကြပါဗျာတရားရှင်မျိုးနောက်လိုက်တယ်ဆိုတော့ကိုယ်တည်းကတရားရှင်မျိုးကိုပြောပြထားတယ်ဓမ္မရှိခုပထမနှစ်ခုတွဲမှာလာဘနဲ့အလာဘယရတာနဲ့မယရ ရမှုမယမှုအင်းတစ်ခုရဲ့နောက်ကိုဘုန်းကြီးတို့ပရိသတ်လိုက်နေမှန်ပါ
အသေးချာကြည့်ရင်တော့ဘုရားတို့ပရိသတ်ကပြောမှာပဲမရတဲ့နောက်တော့မလိုက်ပါဘူးတဲ့တပည့်တော်တို့ရမယ်နောက်ပဲလိုက်တာပါမှန်ပါလာပါလာလာပါနောက်ကိုလိုက်သလားမလိုက်ဘူးလားလိုက်ပါခင်ဗျာဘုရားတို့ပရိသတ်ရရင်တဲ့အတွေ့အကြောင်းလာပါဆိုတဲ့နောက်ကိုတကောက်ကောက်လိုက်တယ်နော်လိုက်ပါခင်ဗျာမရတဲ့နောက်လိုက်သလားမလိုက်ပါဗျာမရဘူးဆိုတဲ့နေရာမလိုက်ဘူးเนาะမလိုက်ပါဗျာထုတ်လိုက်တာမရဘူးဆိုရင်ဘူးဝလိုက်ရမယ်ဆိုရင်လိုက်တယ်မရရင်မလိုက်ဘူးတဲ့လာဘနောက်ကိုလိုက်တာပဲမှန်ပါလာဘဆိုတာလက်ကိုပြောတာเนาะဒီနေ့လာဘမဟုတ်ဘူးမှန်ပါဟုတ်လားလာဘဆိုတာလက်အေးဒီလိုလူခုရမယ်ဆိုရင်လိုက်ကြရောအဲဒုစရခုမြရမယ်ဆိုရင်ဥရဘာရအပြီးလွတ်လိုက်လိုက်ကြတာဘယ်ဒီအောင်လိုက်ရလဲရလိုက်တာဗမာပြည်ဆုံးအောင်မယ်လိုက်ရလဲရရမယ်ဆိုရင်ဘုန်းကြီးတို့ပြိဒါလိုက်တယ်ဘသူတော့လိုက်လာပါလာပါတော့ကိုလိုက်တာတဲ့ဒီလူတွေကလာပါတော့လိုက်တော့လိုက်ရင်လိုက်ရင်တဲ့ရတဲ့လူရှိသလိုမရတဲ့လူတွေမရှိဘူးလားရှိပါခင်ဗျာမရတဲ့လူတွေအလိုက်ရက်ကြလားမရပါဗျာမရတဲ့လူတွေမရမသိရတဲ့နဲ့အတင်းလိုက်နေတော့အလာဘနောက်ကိုသူတို့လိုက်တာမှန်ပါဗျာဒါကြောင့်လာဘနောက်လေလိုက်တယ်အလာဘနောက်လေလိုက်တယ်တဲ့လောကကြီးဟာနော်မှန်ပါဗျာမရဘူးဆိုတာသိလည်းပဲအဲ့ဒါကြိတ်ပြီးတော့တင်းလုံနေကြတာဒီနေရာသွားဒီလုံကန်းလုံမရပါဘူးလို့ဘယ်လိုပဲပြောပြောအဲ့ဒီမရဘူးဆိုတဲ့နေရာလေးမှာတခါတည်းပုတိပတ္တာနဲ့အတင့်မဲ့တခါတည်းလိုက်နေကြရနုံးလို့လိုက်ရနုံးလို့လိုက်တော့ဘယ်လိုပဲလိုက်လဲမရဘူးသာဆိုရင်ဒီလူဟာအလာဘနောက်ကိုလိုက်ထားပါပဲမှန်ပါခင်ဗျာလာဘနောက်လိုက်လို့ရတဲ့ပုဂ္ဂိုလ်ကရလာပြန်ရင်သောမနတအလာဘနောက်လိုက်လို့မရတဲ့ပုဂ္ဂိုလ်တွေကဒောမနတဘဝိရောပိသရတာဟာနောက်ဆုံးကြတော့သောမနတနဲ့ဒောမနတဒါပဲရမှန်ပါဗျာဘဝိရောပိသထင်ထားတာကတော့စိတ်တွေရလိမ့်မလားရွှေတွေရလိမ့်မလားလို့ထင်တာဒါကဒုညိုကြီးကတော့ပလစတိတွေရလိမ့်မလားလို့ထင်တာဘယ်ဟုတ်သောမနတနဲ့ဒောမနတဒီနှစ်ခုရတယ်လူရှင်နာလိပြည့်စုံရင်သောမနတမဟုတ်လားမှန်ပါဗျာမပြည့်စုံရင်သောမနတပါဗျာဒါဖြင့်လာဘနောက်လိုက်သူတွေရတာဟာသောမနတကိုရမှန်ပါအလာဘနောက်လိုက်တဲ့လူတွေရတာကဒောမနတရသောမနတနဲ့ဒောမနတကလည်းပဲထိုလိုက်နေတဲ့ပုဂ္ဂိုလ်ရဲ့နောက်ကိုထားပြီးတော့လိုက်နေတယ်လို့ပဲဒီလိုတွေ့ရမှာပဲမှန်ပါဗျာဒီတော့ဘုန်းကြီးတို့ပရိသတ်ရဲ့နောက်မှာတကောက်ကောက်လိုက်နေတာဟာသောမနတနဲ့ဒောမနတပါပြည်စုံပြီဆိုရင်သောမနတ်သောမနတ်ပါဗျာမပြည့်စုံရင်သောမနတ်ပါဗျာကဲရင်ဒုပရိသနောက်ဘသူလိုက်လာသောမနတ်နဲ့သောမနတ်လိုက်နေပါဗျာသောမနတ်နဲ့ဒုမနတ်ကနောက်ကလိုက်တယ်ဒုပြည်သားပေါင်းသူတော်ကောင်းတို့ကလာဘနဲ့အလာဘရဲ့နောက်ကိုလိုက်တယ်နော်မှန်ပါဗျာဒါကြောင့်ဘုရားမြတ်စွာဘုရားကလောကဓမ္မသုတ်တံမှာဘိက္ခုယဟန်တို့များဦးခြေသားတို့လောကသတ္တလောကကြီးကြီးဣမေဓတေမဣတယရှင်မျိုးတို့ရဲ့နောက်တော်အနုဝတ္တရအစဉ်လိုက်၍နေပါれဘေကွေယတို့ကြောင့်ဥစဉ်သားတို့ဣမေဓဓမ္မဣတယရှင်မျိုးတို့ကလည်းဖြင့်လောကံဝတိတ္တလောကကြီးရဲ့နောက်တော်အနုဝတ္တံတရားစဉ်တစဉ်လိုက်၍နေကြကုန်၏လိုက်ကြတော့နော်မှန်ပါနောက်တကယသနဲ့အယသအချံအယံပေါ်တာနဲ့အချံအယံမပေါ်တာအချံအယံရှိတာနဲ့အချံအယံမရှိတာဒီနှစ်ခုမှန်ပါအမေမွေးလာတဲ့ကဒုပိသားများတယောက်စီပဲတယောက်ထဲမွေးလာတဲ့ဘုန်းကြီးတော်ပရိသတ်များအပြင်ဘက်ရောက်လာတော့တယောက်ထဲနေရတာပြင်းတယ်ခရစ်ဆရာကျမ်းစာတွေကဟိုးဥယျာဉ်ကြီးတွေကလူတယောက်ကပြင်းဆုံးပြင်းတော့နာကျွတ်တစ်ချောင်းဆွဲပြီးတော့ဘာလို့အဆိုးလဲသိပါဘူးပြင်းလို့တဲ့အဲ့ဒါတယောက်ထဲနေရတာဒီလိုမဟုတ်လားမှန်ပါအချမ်းရံမရှိရင်လူသဘာဝဟာမနေခြင်းပဲကိုဗျမှန်ပါချမ်းရံနေရင်မနေခြင်းဘူးပြင်းနေခြင်းပါအချမ်းအရံကလေးနေမှနေခြင်းတော့ဒီတော့ချမ်းရံနဲ့နေခြင်းတော့ဘယ်နောက်လိုက်သွားသလဲလို့ဆိုတော့ယသနောက်ကိုလိုက်သွားဟုတ်ဘယ်နောက်လိုက်ယသနောက်လိုက်ပါဗျာအမလေးအကုန်လုံးဟာနောက်လိုက်တွေ့ကြည့်ပါလားမှန်ပါ
လာဘနောက်လိုက်တဲ့လူတွေလိုက်တယ်ယသကြီးတော့လိုက်တဲ့လူတွေလိုက်တယ်ဟမ်ယသအချမ်းရန်ဒီရဖို့ရန်လိုက်လိုက်တာပထမတော့တယောက်သေးပြီဟောတော်တော်ကြကြတော့နှစ်ယောက်လောက်ရတာတော်တော်ကြကြတော့နှစ်ယောက်ဖြစ်သွားပြီတယောက်သေးကနေလိုက်ရင်လိုက်ရင်တကတော့ကျော်ကြီးတယောက်သေးကနေလိုက်ရင်လိုက်ရင်ဘယ်လောက်ဖြစ်သွား9ယောက်ဖြစ်သွားပါဟာ9ယောက်ဖြစ်တကယ်ကိုပဲယသနောက်လိုက်တာနော်လိုက်ရင်လိုက်ရင်တူပေါ်လာလိုက်တယ်ရသဝမ်းမသာဘူးလားဝမ်းသာပါဗျာသောမနတာမှန်ပါနော်မှန်ပါရသပြည့်စုံရင်သောမနတာအဲ့ဒီသောမနတာဝေဒနာမှာတက်ကပညာသုတ်တော်နဲ့စဉ်းစားလိုက်မယ်ဆိုရင်ဟောစုလဝေဒနာသုတ်တော်တို့ရဲ့ဤနယ်စဉ်းစားခဲ့မယ်ဆိုရင်သောသောမနတာဝေဒနာသည်ဘာနဲ့တွဲပြည့်တဲ့သောမနတာလဲဆိုရင်ကာမဂုဏ်နဲ့တွဲပြည့်တဲ့သောမနတ်ပါမှန်ပါဗျာဝါတိုက်တာခြံရံနေတူပွားလာတော့လားမှန်ပါအခြံရံမရှိဘူးတကထုံးညော်ကြည့်လို့၅ယောက်မရှိဘူးဆိုတဲ့လူကဘယ်လိုလုပ်တယ်မှတ်တော့ရှိအောင်ဆောက်ရှာနေရှိအောင်ဆောက်ရှာတယ်ဟုတ်တယ်သူများစီကအငှားယူပြီးတော့မွေးလိုက်သေးတယ်မှန်ပါနော်မွေးပါကိုယ်နဲ့သွေးသားဘာမှမတော်ပေမဲ့အဲ့ဒါလေးငှားပြီးတော့မွေးအော်ကျွေးနဲ့သွေးနဲ့ရင်းနှီးပြီးတော့ရတဲ့ဥစ္စာလေးကိုဘာမှသွေးသားမတော်တဲ့လူကိုအိမ်မတင်တတ်ပြီးတော့ကျွေးရရှာတယ်ကြီးသားမောင်မှန်ပါတန်တရာကကျွေးမကင်းခဲ့ဘူးထင်တယ်မှန်ပါဟုတ်လားတန်တရာကကျွေးမကင်းလို့အဲ့ဒီပုဂ္ဂိုလ်အိမ်မတင်ပြီးတော့ကိုင်မင်းနဲ့ငါနဲ့သွေးသားတော့မတော်ဘူးငါရတဲ့ပစ္စည်းမင်းအတွက်ရောတန်တရာတို့ကကျွေးယူထားလို့အဲ့ဒါကျွေးပြန်ဆက်ထားတယ်နော်မှန်ပါအဲ့ဒီလိုသွေးသားမတော်တဲ့ပုဂ္ဂိုလ်ကိုကျွေးနေမဲ့အစားဗျာဟောဒီမှာသွေးသားတော်ဆက်တဲ့သူတော်သီလရှင်တွေကျွေးလိုက်ဘယ်လောက်ကောင်ဟဲ့အဲ့ဒါကမှသန္ဓရတလျှောက်လို့ပြန်ကျွေးမှာမှန်ပါဗျာသန္ဓရတလျှောက်လို့ဟောဒီယန္တာနေသူတော်သီလရှင်တွေဇေဒီပထုကျမ်းပန်တွေကပြန်ကျွေးမှာဒီနေရာမှာအကျွေးချထားသန္ဓရကြရင်ဘုရားတို့ပရိသတ်အတိုးရမယ်ဆိုတာမှတ်ထားမှန်ပါဗျာဆွေမျိုးဘာမှမတော်တဲ့လူအိမ်မော်တင်ကျွေးထားတာကတော့ဘာတို့မှမရဘူးနော်မှန်ပါပါကိုရှိတာလဲကုန်သည်နောက်ဆုံးရလကတော့ဒေါမနတာပဲကျန်မှာပဲမှန်ပါခင်ဗျာဒေါမနတာပဲကျန်မှာပဲစဉ်းစားသည်စောင့်တာကြည့်အဲ့ဒါမွေးထားတဲ့လူတွေဒီတော့အချမ်းအယံမရှိတော့အချမ်းအယံရှိဖို့ရန်ကြိုးပမ်းတယ်အချမ်းအယံနောက်ကိုလိုက်အချမ်းအယံမရှိတဲ့ပုဂ္ဂိုလ်တွေကအဲ့ဒီအချမ်းအယံနောက်ကိုလိုက်ကြပြန်တယ်အချမ်းအယံနောက်ကိုလိုက်ရင်လိုက်ရင်နဲ့စောစောကတော့ကိုနာချမ်းနေတာပဲရမ်းနေတာပါပဲကိုအနာချမ်းနေရမ်းနေကြပြီမဲ့လည်းပဲအချိန်တန်အတောင်အလဲစုံတော့ပြန်သွားကုန်ကြတာပဲတဲ့ဘုန်းကြီးတို့ဘယ်သုတ်တံမှလည်းဟောတာခဲ့တယ်ဒီလေးပဲဒီဟမ်အချင်းတန်ကြတော့သူတို့အိမ်သူတို့ပြန်သွားကြတာဟောဒီမှာအတီးဒီဒီတိုင်းကြံရတာပါပဲမှန်ပါဗျာဒီတိုင်းတိုင်းကြံရတော့ဘုန်းကြီးတို့ပရိသတ်များဟိုတခါတုန်းကဟောထားတယ်ဩဘဟုပုဒ္ဓိကသောနာထေရီတို့များကြည့်ပါဦးမှန်ပါအာသမီ14ယောက်14ယောက်သောသာသမီတွေသာသမီတွေနဲ့နေရတော့ဘဟုပုဒ္ဓိကသောနာထေရီဖြစ်လက်တန်သောအမျိုးသမီးဟာဒဂါကြီးခင်မုန်းတယ်ကြီးသေသွားတော့ပစ္စည်းတွေသာသမီ14ယောက်ကုန်ဝေပြီအိမ်တော်14ခုနဲ့နေကြသာသမီ14ယောက်အိမ်တက်ပြီးတော့အလှစ်ကြစားရင်စားရင်နဲ့နောက်ကြတော့သားအိမ်တက်သွားတော့ချွေးမကမကြည့်ပြူဘူးသမီးအိမ်တက်သွားသမက်ကမကြည့်ပြူဘူးနှစ်ပတ်လောက်လေဒီသာသမီတွေအိမ်လဲပြီလဲဆိုတော့သူတက်เสียအိမ်မရှိတော့မှန်ပါတက်เสียအိမ်မရှိတော့ဒေါ်သောနာကြီးဘုရားထံချင်းကရတာပဲမို့လားမှန်ပါဗျာသာသမီးတွေအိမ်ပြန်လီပြီးတော့တက်ခွင့်မရတော့ဘုရားကြောင်းသွားပြီးတော့မြတ်စွာဘုရားကိုလဗေယဟံပန္တိဘဂဝတ္တသန္တိကေပပိသံလဗေယံဥပသံဃရံအာနိဘုံတော်ကြီးတော်မူသောမြတ်စွာဘုရားအံဘုရားတိတော်ဒီဘဂဝတ္တဘုရားရှင်ရဲ့သန္တိကေတံမပပိသံရှင်ပြေကောဥပသံမတံယံပြေကောလဗေယံရခြင်းမာတော်သည်မြတ်စွာဘုရားတပည့်တော်မှယဟံပြုလို့ပါတော့တယ်ရှောက်ပါဘာမှသွေးသားမတော်တဲ့မြတ်စွာဘုရားကသောနာထေရီကိုချီးမြှောက်လိုက်တာကြီးသားမှာသန္တရာတလျှောက်လုံးဟုတ်တဲ့ခိုးကိုရအသေးချရသွားအောင်ချီးမြှောက်တယ်မှန်ပါရတော့ပါဗျာတာဒုက္ခသမိဒုက္ခ
စည်းဝါမရှိတဲ့ဒုက္ခတွေကိုသာလျှင်ဖြေရှင်းပေးတယ်လို့မမှတ်နဲ့။တန်တရဒုက္ခခန္ဓာဒုက္ခတွေကိုမြတ်စွာဘုရားအကုန်လုံးဖြေရှင်းပေးလိုက်တာသောဏအတွက်။တန်တရမိတော်မိလျံကြီးတွေအတိတ်ငြိမ့်တဲ့ဘဝကိုရတယ်။မှန်ပါဗျာ။သာသမီ14ယောက်မွေးတာနဲ့မြတ်စွာဘုရားရှင်ကိုတော်မြတ်တဆူပွင့်တာနဲ့ကန့်ကြည့်စမ်း။ဘယ်ကကျေးဇူးများဘုရားပွင့်တာကျေးဇူးများပါဗျာ။သာသမီ14ယောက်ဝေထားတာအချမ်းအရန်နေတို့အောင်လို့မှန်ပါဗျာ။ကြီးတဲ့ကြီးစီအကုန်ချသွားနောက်ဆုံးပေးကြခိုးခိုးရဘာမှမရဘူး။ဘယတန်ချင်းကမှခိုးခိုးရအစ်စ်ဖြစ်တာ။မှန်ပါဗျာ။ဒီတော့ဘုန်းကြီးတို့ပရိသတ်များအချမ်းရန်တူးကျင်လို့အချမ်းအရန်နောက်လိုက်အဲ့ဒီအချမ်းအရန်ကတနေ့ကြတော့ကို့ပေးမယ်ရလတ်သည်ဒေါမနသပဲချက်တယ်။မှန်ပါဗျာ။ရသနော်ရရှိတဲ့အချံအရင်ဒီကုံဆုံးပြစ်စည်းတော့ဒေါမနတသည်ရလပါဒီတော့ဘာပဲပြောပြောရတာချံအရင်တော့လိုက်တယ်လို့ပြောပင်ပြောညာတော့လဲတကယ်တော့အယတာဆိုတဲ့အချံအရင်မဲ့မှုနောက်လိုက်တာနဲ့အတူတူပဲတူနေပါဗျာဘောင်းသေးဆက်ဆံမှုဒီတနေ့ခွဲကြရဖို့ဆိုတာအကုန်လုံးသိကြနေတာပဲသိကြပါဗျာဘောင်းသေးဆက်ဆံကြတဲ့ပုဂ္ဂိုလ်မှန်သမျှခွဲကြရဖို့သိကြနေတဲ့အတွက်ကြောင့်အကျံအရံပရိသတ်တွေဝိုင်းနေတာဟာခွဲခွာမှုမှဆုံးတော့အကျံအရံတွေနဲ့ပြည်စုံနေတုံးယသနောက်လိုက်ရင်သောမနတ္တအာယသနောက်လိုက်တော့ဒေါမနတ္တယလကဒါပဲမှန်ပါဗျာသောမနတ္တဒေါမနတ္တယလမှာဒါပဲချက်နေသောမနတ္တဝေရဏတဏမိတောက်တယ်ဒေါမနတ္တဝေရဏဒေါသမိတောက်တယ်ဘယ်ဘက်မှသက်တော့လောကဓမ္မရဲ့သဘောသူ့နောက်ငါလိုက်ငါ့နောက်သူ့လိုနဲ့ဒီလိုလာနော်မှန်ပါဗျာလာဘလာလာဘအလာဘယသအယသနေတာနဲ့ပသန္တာနေတာကဲ့ရဲ့တဲ့ပသန္တာချီးမွမ်းတဲ့အဲ့ဒါလေးကိုပသန္တာရှိကထားပို့တောင်ကောင်းလောကကြီးကလူတွေကလိုက်နေတာချီးကျူးခံရဖို့ကြီးပက်လိုက်တာမှန်ပါဗျာကဲ့ရဲ့ခံရဖို့တော့ဘယ်သူမှလိုက်စားပါဘူးချီးကျူးခံရမယ်နော်ပူဇော်ခံရမယ်နောက်ကိုလက်ရင်လက်ရင်နဲ့ကြီးကျူးပူဇော်ခံရတဲ့အခိုက်တော်အော်သောမနတ္တရေနဲ့ကြီးနုရွှေမြူးပြီးတော့နေလိုက်တာမှန်ပါထောကြီးကျူးပူဇော်ခံရတဲ့ပုဂ္ဂိုလ်တွေမှာကဲ့ရဲ့ကြအပြည့်တစုံတစ်ခုတွေ့ပြီဆိုတော့ဝိုင်းပြီးတော့ကဲ့ရဲ့ကြပြန်တော့ကြီးကျူးခံရခြင်းဟာကဲ့ရဲ့မှုမှာပဲအဆုံးသတ်သွားမှန်ပါဗျာကြီးကျူးခံရတဲ့အချိန်မှာသောမနတ္တကဲ့ရဲ့ခံရတဲ့အတင်းဆိုခံရပြီဆိုတဲ့အခါကြပြန်တော့ဒေါမနတာယလဟတာပဲမှန်ပါနော်မှန်ပါဒီတော့နေတာကဲ့ရဲ့တဲ့ပတန်တာချီးမွမ်းတဲ့ချီးမွမ်းတဲ့အခါမှာဝမ်းသာလုံးလုံးဒေါမနတာကဲ့ရဲ့တဲ့အခါမှာဝမ်းနေတော့ဒေါမနတာဒီကနေ့တို့ပြည်သားမသူတော်ကောင်းတို့လိုက်တာကတော့ပတန်တာရဲ့နောက်ကိုလိုက်တာပါပဲကြီးကျူးခံရဖို့လိုက်ကြတာပါပဲမှန်ပါဗျာဒါပေမဲ့ကြီးကျူးခံရမယ်နောက်ကိုလိုက်ရင်လိုက်ရင်နဲ့ကိုယ်နောက်ထကြမှာကပါလာတာကနေတာသဘောတွေပါလာတယ်ကဲရဲ့ခံရတဲ့သဘောထကြမှာကပါလာတော့အဲ့ဒီကဲရဲ့မှုကြောင့်ဒေါမနတမဖြစ်အောင်ခံနိုင်ဖို့တော့ဒါလိုအပ်လိမ့်မယ်နော်မှန်ပါဗျာနေတာနဲ့ပသန်းသာကိုကလိုက်တာရှိမှခံရဖို့လိုက်တယ်ကဲရဲ့ခံရဖို့လိုက်တာနဲ့တူ၍နေလေတော့ကြောင့်နေတာနဲ့ပသန်းသာနောက်ကိုလိုက်နေကြတဲ့နေတာပဒတာရှင်းမွန်ရင်ကဲ့ရဲ့ချင်းတို့ကလည်းပဲဒီလူသားတွေရဲ့နောက်မှာထတ်ချက်မှာကွာလိုက်၍နေတယ်ရှင်းမွန်ရင်ကဲ့ရဲ့ချင်းဒီနှစ်ခုဟာလည်းပဲဒီလူသားတွေနောက်မှာအမြဲတမ်းလိုက်နေတာရှင်းမွန်ရင်ကဲ့ရဲ့ချင်းကလူသားတွေနောက်ကိုလိုက်တဲ့လူသားတွေကလည်းပဲရှင်းမွန်နဲ့ကဲ့ရဲ့တဲ့နောက်ပဲလျှောက်လိုက်အပြာများလာလာလိုက်ဒုက္ခနဲ့ဒုက္ခချမ်းသာတဲ့နဲ့ဆင်းရဲတာလည်းဒီတိုင်းပဲဒုဗိဒါကလိုက်တာကချမ်းသာတဲ့နောက်လိုက်တာချမ်းသာတဲ့နောက်လက်ရင်းနဲ့အဆုံးသတ်တော့ဒုက္ခနဲ့ဆုံးရတာမှန်ပါဗျာဒုက္ခနောက်လက်ရင်းနဲ့ဒုက္ခမှာဆုံးသတ်နေကြတာဟာသိကြမှန်ပါပြည့်စုံတဲ့တရားမှန်ပြည့်စည်မှုမှာဆုံးတယ်မံပတ္တိတရားတို့သည်ဝိပတ္တိမှာဆုံးသတ်တကုန်မှန်ပါဗျာဒါကြောင့်အပ္ပတ္တိတရားတွေဝိပ္ပတ္တိမှာအဆုံးသတ်တဲ့အတွက်ကြောင့်ပြည့်စုံတဲ့တရားမှန်ပြည့်စည်မှုမှာဆုံးရနေလေသောကြောင့်ချမ်းသာဖို့ကိုဘယ်လိုပဲလိုက်လိုက်အဆုံးကြတော့ဒုက္ခနဲ့ဘဝတစ်ခုမှာဆုံးကြတာကိုမှန်ပါဗျာဒုက္ခနောက်လိုက်တယ်လို့ဘယ်လိုပဲပြောပြောဒုက္ခနောက်ကိုလိုက်ရာရောက်နေကြတယ်မှန်ပါဗျာ
ဒုက္ခဒုက္ခနှစ်ပါးကလည်းဒီလူသားတည်းရဲ့နောက်မှာထချင်မှာကွာနွားချေရကိုလှဲပိနှင်းလိုက်သလိုပဲဒုက္ခဒုက္ခဤနဝလည်းပဲဒုပိသရဲ့နောက်မှာထချင်မှာကွာနေတိုင်းလိုက်နေပါလေလောကဓမ္မကလောကကြီးနောက်မှာလိုက်ပါလာတယ်လောကကြီးကလည်းပဲဒုလောကဓမ္မရဲ့နောက်ကိုပဲလိုက်ပါသွားတယ်ဒါကခုနကလောကဓမ္မသုံးပါဟောတာတယ်ဘိက္ခူယဟန်တော်မြတ်ဦးကျင့်သားတော်ဤမိဒ္ဓဓမ္မဤတရားရှင်မျိုးတို့သည်လောကံဟောတိတတလောကကြီးကိုနှုတ်ဝတ္တံတည်းအစဉ်တစဉ်နောက်ကလိုက်၍နွားချီရမှာလဲပိနေမိတို့လိုက်သလိုတကောက်ကိုလိုက်ပါရင်နေရလေကုန်တော့ဤဘိက္ခူယဟန်တော်မြတ်ဦးကျင့်သားတို့လောကိုဘိက္ခူတိတတလောကကြီးကလည်းပဲဤမိဒ္ဓဓမ္မဤတရားရှင်မျိုးတို့ရဲ့နောက်ကိုအနုဝတ္တိအစဉ်တစဤမိမိသွားလေရမှာအရိပ်ပါကလေးထက်ချက်မှာကွာလိုက်ပါ၍နေကြလေဤသွားလေရရအရိပ်ကကပ်ပြီးတော့ပါသလိုပဲလောကဓမ္မရှင်မျိုးဟာကိုယ်နောက်ကထက်ချက်မှာကွာလိုက်ပါလာတဲ့တို့ပြည်သားကသူတော်ကောင်းတို့ကနွားရှင်ရကိုလှမ်းမိဒလဇန်နင်းပြီးတော့လိုက်သလိုပဲလောကဓမ္မရဲ့နောက်ကွာစင်နဲ့ဆက်လိုက်ပြီးတော့နေကြပါတယ်လို့ဘဂဝါသဗ္ဗေယောဘုရားရှင်ကိုတော်မြတ်ဒီကရေဒီဟောကြားတော်မူခဲ့ပါပေတော့ဤကတ္တမိဒ္ဓဓမ္မတိတရားရှင်မျိုးဆိုတာဗာလေတဲ့တုံးလာပါလာဘောအလာဘောစရမရနှစ်ခု၎င်းရသောအာရသောစအချမ်းရရှိခြင်းမရှိခြင်းဆိုတဲ့နှစ်ခု၎င်းပတန်သာနိဒါစချီးမွမ်းခြင်းကဲ့ခြင်းခြင်းဆိုတဲ့တရားတစ်စုံ၎င်းဒုက္ခဒုက္ခစချမ်းသာခြင်းစည်ရခြင်းဆိုတဲ့တရားတစ်စုံ၎င်းဣတိဤသောဤမိထဓမ္မဤတရားရှိပါတို့သည်လောကံဃောဤလူဒီလောကသတ္တလောကကြီးကိုအနုဝတ္တံဤတရားရှိမျိုးတို့ရဲ့နောက်ကအနုဝတ္တတိယစဉ်တည်းဆက်လိုက်ပါ၍နေခဲ့ပါပေတယ်လို့အကဝါသဗ္ဗညုပယရှင်ကိုတော်မြတ်ကအဝဆာကောင်းစွာမသွေဟောကြားတော်မူခဲ့ပါပေတည်းလောကရဲ့တရားများလောကထဲ၌ဖြစ်ပေါ်မြဲတရားများလောကကြီးနောက်ကိုလိုက်နေသောတရားများလောကကြီးကသူ့နောက်ကိုလိုက်နေတဲ့တရားများအဲ့ဒါလောကဓမ္မလောကသဓမ္မလောကဓမ္မတဲ့လောကကြီးဤတရားလောကီပုဒ္ဒဓမ္မလောကဓမ္မလောကထဲမှာဖြစ်နေတဲ့တရားများအဲ့ဒါကိုအတူချုံလိုက်တော့လောကဓမ္မကိုလောကဒံလို့ဒီလိုရေးပါတယ်တောက်ချက်မနဲ့ရေးရင်ပို့ပြီးတော့မှန်ကန်တယ်เนาะဒီရေးတာမကိုသေးသေးတင်လိုက်တော့လည်းပဲဒါလောကဒံဖြစ်ထားပါပဲမှန်ပါပါအေးလောက၌ဖြစ်နေသောတရားများလောကဤတရားများလောကရဲ့နောက်ခုလိုက်နေသောတရားများလောကကြီးကလိုက်နေတဲ့တရားများသည်လောကဓမ္မလို့ခေါ်တယ်ရှင်မျိုးရှိတယ်ရမရနဲ့အချာရန်ရှိမရှိရဲ့ချီးမွမ်းခြင်းကဲ့ရဲ့ခြင်းရဲ့ဟာပြီတော့ဆေးရဲခြင်းချမ်းသာခြင်းရဲ့ဒီနှမျိုးเนาะမှန်ပါဗျာအဲ့ဒီညဘုရားရှင်ကိုတော်မြတ်ရဲ့ပါရမီတော်ကြီး7ပါးတို့မှာဥပေက္ခပါရမီဆိုတာပါမှန်ပါဥပေက္ခပါရမီဟာအဲ့ဒီလောကဓမ္မကိုမျက်နာလွှဲတဲ့ပါရမီပဲမှန်ပါဗျာလာပါလာပင်ယသယသေတမ္မလနဝမနနေသဗ္ဗထသမကောဟုတ်တဝါပတ္တောသံဗောဓိမௌဓမံစရိယာပိဋကပါဠိတော်မှာဒါတာကတော်ရှိဘယသူကဲ့သို့လာခြင်းကောင်းတော်မူသောငါတို့ရဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးသည်လာပါလာပင်လက်ရခြင်းမရခြင်းဆိုတဲ့လောကရန်တရားနယ်၎င်းယတာယသေအချမ်းအယံရှိခြင်းအချမ်းယံမရှိခြင်းဆိုတဲ့လောကရန်တရားနယ်၎င်းပါမနနာဝမနနေခြီးမွန်းခြင်းကဲ့ရခြင်းဂုံတရင်းပြောခြင်းအတင်းပြောခြင်းဆိုတဲ့လောကဓာတ်တရားနဲ့၎င်းဒုက္ခဒုက္ခချမ်းသာခြင်းဆင်းရဲခြင်းဆိုတဲ့လောကဓာတ်တရားနဲ့၎င်းသဗ္ဗတာလုံးစုံသောလောကဓမ္မဟူသမျှတို့၌သဗ္ဗတာလုံးစုံသောလောကဓမ္မရှိပါတို့၌သမကောညီညီမြမြခံနိုင်သောစိတ်ဓာတ်ရှိသည်ညီမြနှစ်ဖက်နဘဲစလုံးသောလောကဓမ္မတွေမှာညီညီမြမြခံနိုင်သောစိတ်ဓာတ်ရှိသည်ဟုတ်တော်ပါဖြစ်၍နဘဲဆိုတာကအဋ္ဌတစ်ဖက်အ
အနိဋ္ဌတစ်ဖက်ဘယ်နှစ်ဖက်နှစ်ဖက်ပါဗျာအဲ့ဒီရှင်မျိုးကိုပုံလိုက်အိဋ္ဌအကောင်းကတစုအနိဋ္ဌအဆိုးကတစုတဲ့အကောင်းအဆိုးနှစ်မျိုးစုနေတာမှန်ပါဗျာလဘယတပတန်တာဒုက္ခလဘယတပတန်တာဒုက္ခအဲ့ဒီ၄ခုသည်အိဋ္ဌလောကတံအကောင်းလောကတံဟောဘက်ကအာလဘရဲ့အယတရဲ့နေန္ဒာရဲ့ဒုက္ခလူတိုင်းမရတာချမ်းရမရှိတာကဲ့ရခံရတာကိုယ်စိတ်နှစ်ပါးဆင်းရတာအဲ့ဒီ၄ခုတစုံကအနိဋ္ဌလောကတံဟိုတဘက်က၄ခုတစုံကအိဋ္ဌလောကတံအနိဋ္ဌလောကတံက၄ခုအိဋ္ဌလောကတံက၄ခုအနိဋ္ဌလောကတံ၄ခုကမကောင်းတဲ့လောကတံ၄ပါးအိဋ္ဌလောကတံ၄ခုကအကောင်းလောကတံ၄ပါးနော်မှန်ပါဗျာသဗ္ဗတံအဲ့ဒီလိုလောကဓမ္မဟူသည်မြတို့၌သမ္မဂောညီညီမြမြတေတီတဏ္ဏခံနိုင်သောစိတ်ဓာတ်ရှိသည်ဟုတ်တော်ဖြစ်၍နှစ်ဖက်စလုံးမှာတီတီတဏ္ဏခံနိုင်တဲ့သဘောရှိအိဋ္ဌနောက်ကိုလိုက်ရင်သောမနတာအနိဋ္ဌနောက်ကိုလိုက်ရင်ဒောမနတာအဲ့ဒီအစွန်းနှစ်ခုကိုလွတ်အောင်သွားကြလို့ဆိုရင်အလေကဥပေက္ခာအိဋ္ဌလောကရဏနောက်လိုက်ရင်ဘာဖြစ်တာသမဏတာပါဗျာအနိဋ္ဌလောကရဏနောက်လိုက်ကြတာကသမဏတာပါဗျာသောမနတာဒောမနတာနှစ်ခုကိုလွတ်အောင်အလေကသွားကြစို့အိဋ္ဌအနိဋ္ဌမှာလွတ်အောင်ဥပေက္ခာဘုရားရှင်ရဲ့ပါရမီ၁၀ပါးမှာဥပေက္ခာပါရမီဟာဒီသဘောပဲမှန်ပါဗျာအိဋ္ဌအကောင်းလောကရဏဘလောက်နှိမ့်ဆက်နှိမ့်ဆက်သောမနတာမဖြစ်အောင်နေတတ်တယ်မှန်ပါအကယ်၍သောမနတာဖြစ်မိတဲ့ထာတဏှာယာကမီးမတောက်အောင်နေတတ်တယ်ပေါ့မှန်ပါဗျာတဏှာယာကမီးတောက်မိရင်လည်းပဲတောက်နေတဲ့မီးတွေကိုငင်းအောင်လောက်တတ်တယ်ပေါ့မှန်ပါဗျာဒါအိဋ္ဌလောကရံကိုခန်းနိုင်တာနော်မှန်ပါဗျာဟောပဲအနိဋ္ဌလောကတံကြတော့အနိဋ္ဌလောကတံနဲ့ကြုံပြီဆိုရင်သောမနတာမဖြစ်အောင်နေတတ်တယ်အကယ်၍ဒေါမနတာဖြစ်မိရင်လည်းပဲတဲ့ဒေါသမဖြစ်အောင်နေတတ်မှန်ဒေါသဖြစ်မိရင်လည်းပဲအဲ့ဒီဒေါသမီးကိုငြိမ့်အောင်လုပ်တတ်တယ်နှစ်ဖက်လုံးခံနိုင်သွားတယ်အဲ့လိုဆိုရင်မှန်အဲ့လိုနှစ်ဖက်မှာလွတ်သွားတဲ့ပုဂ္ဂိုလ်ဒီအလေလန်းကသွားတယ်မှန်ဓမ္မစကြာလှမ်းကြည့်ဒွေမီဝိကွေအန္တပပိစီတေနာနာသေဝီတ္တပဘေကွေရတော်များဥစ္စေသားတို့ဤမိတွေ့အနာဟောဒီအယုတ်တရားအစွန်းတရားနှစ်ပါးတို့ကိုပါပိစီဒေနာအိယံတီတော်လူဘောမှာခွာကြောင်းနေရန်တော်သေးနာသေဝိတ္တပါမမီဝဲအလေကောင်အန္တနှစ်ပါးကိုမမီဝဲကြနဲ့အန္တနှစ်ပါးအန္တတစ်ပါးကဘာလဲလဲအိဋ္ဌလောကတံလို့ဆိုကြစို့မှန်ပါဗျာအန္တတစ်ခုကအနိဋ္ဌလောကတံလို့ဆိုကြစို့မှန်ပါအိဋ္ဌလောကတံ၄ခုသည်အန္တတစ်ခုအနိဋ္ဌလောကတံ၄ခုသည်အတ္တခုအန္တကိုအယုတ်တရားလို့လည်းပြောနိုင်တယ်သို့မဟုတ်အစွန်းတစ်ဖက်လို့လည်းပြောနိုင်အစွန်းတစ်ဖက်လို့ပြောရင်ဘယ်ဘက်ကမှနှိမ့်ရမြောက်ရမကြောက်နော်အယုတ်တရားလို့ပြောခဲ့ရင်ဘုရားတို့ပရိသတ်ကဘယ်နဲ့ပြချမ်းသာနေတာများယုတ်သေးသလားဆိုပြီးတော့ဂျင်းနှဲ့ချင်မှဂျင်းနှဲ့မယ်အရှင်ရန်ဒီပေါ်နေတာယုတ်သေးသလားလို့လှုပ်ချင်လှုပ်အောင်မယ်မြတ်စွာဘုရားကအချမ်းရံနဲ့နေလို့ပြောသလားတယောက်တည်းနေလို့ပြောလားတယောက်တည်းနေလို့ပြောပါဗျာလက်ရအောင်ကြိုးစားလို့ပြောသလားလက်ရအောင်မလုံနဲ့လို့ပြောသလားလက်ရအောင်မလုံနဲ့လို့ပြောပါဒါပေမဲ့ဒုဗိသကရအောင်ကြီးလုံနေတာမှန်ပါဗျာအချမ်းရံနေတို့အောင်ကြီးရှားနေတာဒီလိုဖြစ်နေတယ်မှန်ပါဗျာဒါကြောင့်မလို့အယုတ်တရားလို့ဆိုရင်စုံနိုင်ခွင့်ရှိတယ်နော်မှန်ပါဗျာဒုဗိသကအာနာလို့အစွန်းတရားလို့ပဲဆိုကြပါစို့ဗျာမှန်ပါအန္တတရားဆိုတဲ့အစွန်းတွေဟုတ်လားအနိဋ္ဌလောကတံသည်အန္တတကုအိဋ္ဌလောကတံသည်အန္တတကုအနိဋ္ဌလောကတံ၄ပါးယအန္တကဒေါမနတာအိဋ္ဌလောကတံ၄ပါးယအန္တကသောမနတာဒီလိုမဟုတ်လားသောမနတံဘာဟံဒေဝနမိနာဒုဝိဒိနဝတာမိသေဝိတဗံအာသေဝိတဗံမိဒေဝနမိနာနတ်တူကိုဆိုရတဲ့ဥဒကြမေဒေါမနတံဘီဒေါမနတဝရဏကို၎င်းသောမနတံဘီသောမနတဝရဏကိုလောသေဝိတ္တဗံမိလက်ခံတိတ္တသောမနတဒေါမနတမျိုးဟူ၏၎င်းအာသေဝိတ္တဗံမိလက်မခံတိတ္တသောမနတဒေါမနတဝရဏမျိုးဟူ၏၎င်းဒ
ဤဒီဤတို့ဒုဝိဒိတာနှမျိုးနဇနပအပြံငါပြတိဝဒမိဟောတော်မူ၏လက်ခံတိုက်တဲ့သောမနတနဲ့လက်မခံတိုက်တဲ့သောမနတလက်ခံတိုက်တဲ့ဒေါမနတနဲ့လက်မခံတိုက်တဲ့ဒေါမနတလို့ဒေါမနတသောမနတနှစ်မျိုးကိုငါပြရင်ကိုတော်မြတ်နှစ်ပုံခွဲပြီးတော့ဟောတယ်ဖြစ်တဲ့သောမနတမဖြစ်တဲ့သောမနတဖြစ်တဲ့သောမနတကဘာလဲလဲနိခမ္မနောက်ကိုလိုက်တဲ့အတွေ့အကြုံဖြစ်လာတဲ့သောမနတကဖြစ်ကောင်းမှန်ပါဟောဒီလောကဓမ္မနောက်လိုက်လို့ဖြစ်လာတဲ့သောမနတမျိုးသည်တဲ့မဖြစ်ကောင်းတဲ့သောမနတမှန်ပါလောကဓမ္မတွေကလွံ့မြောက်အောင်ကြိုးပမ်းကြိုးပမ်းရင်လည်းလွတ်သွားလို့ဝမ်းသာတယ်ဆိုရင်ဒါဖြစ်တတ်တယ်ပေါ့ဖြစ်တတ်ပါဗျာနေခမသောမနတနော်လောကဓမ္မနောက်ကိုလိုက်ရင်လိုက်ရင်နဲ့လွတ်ရင်နဲ့လတ်လဲရတယ်အချမ်းအရံလည်းပြည့်စုံတယ်လူတကာလည်းချီးကျူးတယ်ကိုယ်စိတ်နှစ်ပါးလည်းချမ်းသာတယ်အဲ့ဒီအဋ္ဌလောကဓာတ်၄ပါးကိုရလို့ဘုဟုတုပိသများဝန်တာကြမယ်ဆိုရင်ဒီဝန်တာခြင်းဟာတဏ္ဏနဲ့ရှင်တွဲတဲ့ဝန်တာခြင်းဖြစ်တတ်ပါမလားဖြစ်တတ်ပါတဏ္ဏနဲ့ရှင်သောဝန်တာခြင်းကိုစပေကဂေဟတိတာသောမနတာဒီလိုလာတယ်နော်မှန်ပါဗျာအဲ့ဒီဂေဟတိတာသောမနတာဖြစ်ရင်တဏ္ဏဝင်ပြီးတော့ဟောဒီသောမနတာဝေဒနာမှာမိလောင်ပြီတဲ့မှန်ဒီလိုဆိုရင်ဒီပုဂ္ဂိုလ်ဟာကိုယ်သောမနန္ဒမှာတဏှာရာကမိလောင်လို့လောင်မမသိတဲ့အတွက်ကြောင့်ဒေါမသိသူဒီဒီအိဋ္ဌလောကဒံအတွက်ပဲဆက်လက်ပြီးတော့မကြိုးပမ်းဘူးလားကြိုးပမ်းပါဗျာအိဋ္ဌလောကဒံကိုဆက်လက်ကြိုးပမ်းအိဋ္ဌလေးခုနဲ့ပြည့်စုံပြီဆိုရင်ကြည်လားဓမ္မစကြာပြန်ကြည့်ကာမေသူကာမတုကံလီကနုယောကောလောက်ပြီကာမေသူအိဋ္ဌလောကဓာတ်၄ခုနဲ့ပြည်စုံတဲ့အတော့ကြောင့်ဖြစ်လာတဲ့ကာမတရားတို့၌ကာမဒုက္ခလေးကနိယောကအဲ့ဒီကာမဒုက္ခကိုခံစားဖို့ရန်သားလည်းအဖာမအထုတ်ရင်နေသည်ဟောဒီဖြစ်၏အိဋ္ဌလောကဓာတ်၄ခုနဲ့ပြည်စုံအကောင့်တင်နေကြီးပြည်စုံရင်အရက်ပြောလို့သာပြောလို့ရရင်တော့ဇိန်ခန္ဓာတည်းပေါ့ဗျာဟောတယ်မဟုတ်လားမှန်ပါဗျာဓမ္မစကြာကတော့ကာမဒုက္ခလေးကနုယောကတဲ့စာသုံးကိုမှန်ပါအရာထည့်ပြောရင်ကောင်းတာတွေအကုန်ရပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဒီဇိန်ခန္ဓာတည်းနော်မှန်ပါဗျာဇိန်ခန္ဓာဆိုကြဲကူကစီးစိန်ခန္ဓာဆိုကြဲကူကစဉ်းစားတာကြည့်သောမနတဝေဒနာမှာယာကံပြီးဟာလောင်းနေပါတယ်လောင်းနေပါဗျာတစ်ဖက်စွန့်ရောက်တာချမ်းသာရဲ့လားမချမ်းသာပါဗျာအဲ့ဒီလိုတစ်ဖက်စွန့်ကတ်သွားတာမြတ်သလားရုပ်သလားยุบပါครับสีสิงขันธ์อายุสีสิงขันธ์อายุเตียมันมาครับบงจิโดอเปียวหมอบุหีนอกัมมอลาได้เด้มันมาหีนอยุบติกัมมอญั่นเนอะอลุยุบญั่นเนเตียเตสีสิงขันธ์ญาดาหามันครับได้ยังกว่าหลูดิยุบญั่นเนอลุญาไม่ลุจาเนดယုတ်ရတဲ့အလုပ်မလုပ်နဲ့စည်းစိမ်ခံတဲ့လုပ်ငန်းကိုမလုပ်ကြနဲ့မြတ်စွာဘုရားကယုတ်တည်တဲ့ဟိနောကံမော့တင်ညင်းဆိုပါလားမှန်ပါဘောထုဇဏီကိုကိလေသာထူထဲတဲ့ပုဂ္ဂိုလ်တို့ရဲ့လုပ်ငန်းကိလေသာထူတဲ့ပုဂ္ဂိုလ်တွေအလုပ်တဲ့စိမ်ခံတဲ့အလုပ်ဟာမှန်ပါဟိနောယုတ်တည်ကံမော့ညံ့တဲ့ဘောထုဇဏီကကိလေသာထူတဲ့ပုဂ္ဂိုလ်တွေလုပ်နေကြတာဟိနောကံမော့ဘောထုဇဏီကိုအနရိယောဖြူစင်တဲ့သူတော်ကောင်းတွေကတော့မလုပ်ကြပါဘူးစိတ်ခံတဲ့အလုပ်ကိုကိရိတာဖြူဖွေးတဲ့သူတော်ကောင်းတွေမလုပ်ဘူးတဲ့မလုပ်ပါဘူးအနရိယောရိယပုဂ္ဂိုလ်တို့ရဲ့လုပ်ငန်းမဟုတ်အနတ္ထသံဟိတောဟုတ်လားမှန်ပါတယ်အနတ္ထသံဟိတောမကောင်းကျိုးတွေနဲ့ဆက်ဆက်နေတယ်ကောင်းကျိုးနဲ့မဆက်ဆက်ဘူးမကောင်းကျိုးနဲ့ဆက်ဆက်မှန်ပါအဲ့ဒီလိုအကောင်းလောကဒဏ်၄ပါးနောက်ကိုဘုန်းကြီးတို့ပရိသတ်များဈေးခံဖို့ရန်လိုက်သင့်မလိုက်သင့်မလိုက်သင့်ပါဗျာမလိုက်သင့်ဘူးဆိုတာနားလေထားရင်ဘုန်းကြီးတို့ပရိသတ်တွေအတော်တန်သက်သာရာရလိမ့်မယ်နော်မှန်ပါဗျာဒီနောက်လိုက်သင့်နေတင်ပြီးတော့ဖိလိုက်နေရင်တော့အစွန်းတစ်ဖက်ရောက်ပါပြီဘယ်ဘက်ရောက်အစွန်းတစ်ဖက်ရောက်ပါဗျာဘာအစွန်းလဲဆိုရင်စီးစိတ်ခံတဲ့အစွန်းအမေစိတ်ကြသုံးတာတော့ကာမတုခံလိကနုယောကအစွန်သူ့ရဲ့သောမနတဝေဒနာမှာတဏ္ဏမီလောင်သွားပြီဒါဖြစ်ရင်ဒီလူဘယ်လိုဖြစ်သွားလဲလောကဓာတ်ကိုသူသည်
တော်တော်ကိုတခါတည်းကြိတ်မိတ်အံကြိတ်ပြီးတော့ခံနေရတဲ့ဘဝရောက်မနေဘူးလားရောက်ပါပါခင်ဗျာဟာတိုက်တီနဲ့ဒါတီနဲ့ကားတီနဲ့ဆက်ယုံနေအလုတ်ယုံနေနဲ့အိုးနဲ့အိမ်နဲ့သားနဲ့သမီးနဲ့ဇနီးနဲ့အဲ့ဒီလိုတခါတည်းပြည့်စုံနေတဲ့ပုဂ္ဂိုလ်တွေဟာအသေးချာကြည့်ရင်လောကဒဏ်ကိုအတော်ခံနေရတာအဲ့ဒီလူဟာမှန်ပါခင်ဗျာသူကတော့ငါလောကဒဏ်ကလွတ်နေတယ်လို့ထင်တာဘယ်ဟုတ်လိမ့်မလဲအဲ့ဒီလူလောကဒဏ်ကိုတော်ခံမှန်ပါခင်ဗျာလောကဒဏ်ခံရလို့ခံလိုက်ရမှမသိဘူးမသိပါဗျာအကောင်းလောကဒဏ်ခံရတာဆိုတယ်မှန်ပါဟောအဆုံးလောကဒဏ်ဘက်ကလူတွေကတော့တို့တော့ကွာလောကဒဏ်တော်တော်ခံရတယ်ဟေးစားဖို့လည်းမပြည့်စုံဝတ်ဖို့လည်းမပြည့်စုံနေဖို့လည်းမပြည့်စုံလူချင်းသားတွေကလည်းမရသာသမီတွေကလည်းပဲဖယုဖယဲနော်ဒေါသနာကြီးတို့လို့ဟုတ်လားမှန်ပါဗျာသာသမီတွေကလည်းဖယုဖယဲသူစကားနားမထောင်ငါစကားသူနားမထောင်โอ้ผิดฉินเนี่ยปิโลอแก่เยตีนอยู่อติ้นซูได้สึกาแลณีได้ขัญญายะโกสิทธิ์ตะวะซินเยတော့เตี่ยวเนี่ยเตี่ยวတွေ့ပြောတွေ့တော့ဘယ်နဲ့ပြောလဲဆိုတော့ငါတော့ဘွာလောကတန်တော်တော်ခန့်နေရတယ်သူကမှန်ပါတိုက်ကြီးเนี่ยကာကြီးเนี่ยဝိကနဲ့ဝိကနဲ့နေတဲ့လူကတော့လောကတန်မခံရတဲ့အတိုင်းပဲမှန်ပါအဲ့ဒီလူကမှပိုးခံရတာမှန်ပါခင်ဗျာဒီတော့လောကတန်ကြံ့ကြံ့ခံကြဖို့ဆိုရင်မကောင်းလောကဓာတ်အင်းနဲ့ပြည်ဆုံးမကောင်းလောကဓာတ်အင်းနဲ့ကြုံတွေ့နေတဲ့ပုဂ္ဂိုလ်ရဲ့ဖြည့်စည်းလေးကတော့ဘာလဲမကောင်းလောကဓာတ်ဒီနှိမ့်ဆက်တဲ့အခါခုနကဝေါဟာရပြန်သုံးပါအနိဋ္ဌလောကဓာတ်၄ပါးနှိမ့်ဆက်ခံရတဲ့အခါထိုအနိဋ္ဌလောကဓာတ်၄ပါးကြောင့်ကိုယ်စိတ်နဲ့ပါပင်ပန်းနေတဲ့အစွန်းအနေနဲ့ပြောရင်ဒေါမနတ္တဇွန်းမှန်ပါဗျာဟိုအကောင်းလောကဓာတ်၄ပါးနဲ့ပြည့်စုံတဲ့လူတွေကဒေါမနတ္တအစွန်းဇွန်တစ်ဖက်ကတ်သွားကြတယ်နော်တယောက်တစ်ဖက်မှန်ပါဓမ္မနတ္တအစွန်းရောက်နေတဲ့ထိုသူတွေကဘာပြောလဲဆိုတော့လာဘလည်းမဖြစ်ဘူးအလာဘလူဓာတွေဘယ်တော့မှမရောက်နော်မှန်ပါရှိသမျှကိုအချံရံလေးကလည်းအကုန်လုံးပြုတ်ကွဲကိုသားသမီးကတောင်းပါကိုစကားနမ်းထောက်ဒီလိုကိုမှန်ပါအချံရံများစိတ်ညစ်စရာကောင်းတာနော်ကဲ့ရဲ့အသိဂျိုတင်းဆိုတဲ့စကားလည်းပဲဟိုကအပြစ်ပြော့ဒီကတင်းပြော့နေရင်ခံရစာရည်နေရမပြေလေလို့စိတ်တွေကဆင်းရဲမကောင်းလောကဓာတ်လေးမျိုးကျုံအနိဋ္ဌလောကဓာတ်နေနဲ့နှိမ့်ဆက်ခံရတဲ့ထိုပုဂ္ဂိုလ်ကဒေါမနတာအစွန်းရောက်လာတဲ့အခါကျတော့သူ့ရဲ့ဖြည့်စည်းလေးကဘာပြောလာလဲဩကံတိုင်းပေါ့ကွာဟောသူ့ရဲ့ဖြည့်စည်းလေးနော်မှန်ပါဗျာအကောင်းလောကဓာတ်နေနဲ့သိပ်ပြီးတော့ပြည့်စုံနေတဲ့လူကဘာပြောသေးလဲဘာမှမပြောဘူးမပြောတော့ဘူးကံကိုအမှတ်မရတော့ဘူးမရတော့ကံမကုံဆိုတာအဲ့ဒီလူပဲကံတရားတောင်မှမေ့သွားတတ်တယ်မှန်ပါဗျာအဲ့ဒီလူဘုခံရတယ်ဆိုတာမှတ်ထားမှန်ပါဟောဒီကံကိုပြန်စင်းစားမိတဲ့လူကတော်တော်သက်သာရရသေးတယ်နော်မှန်ပါဒီကံသဘောကိုမှမစင်းစားမိဘူးသိချမ်းသာနေတဲ့အချိန်သိပြီးတော့မောက်ကြွနေတဲ့ပုဂ္ဂိုလ်တက်ကြွနေတဲ့ပုဂ္ဂိုလ်တွေဟာလောကမှာပို့ပြီးတော့ခံရတဲ့ပုဂ္ဂိုလ်မှန်ပါပမာဒစုလွှမ်းမိုးမှုကြောင့်ထိုသူတွေပို့ပြီးတော့လောကရဲ့ဓမ္မကိုခံရတတ်တယ်။ဟောဒီဆင်းရဲတဲ့ပုဂ္ဂိုလ်တွေကကိုကိုကိုဖြေလိုက်ကြတဲ့ဖြေစည်းလေးတစ်ခွက်ကကံတရားမေတ္တာပို့တဲ့အခါကျပြန်တော့လည်းဥပေက္ခာကိုလှမ်းပြီးတော့နှလုံးသွင်းတဲ့အခါမှာလေမှန်ပါ။အဘိသတ္တကမ္မတကပါတယ်မဟုတ်လား။ပါပါဗျာ။အေးအဘိနသုတ်တံကလည်းဟောတယ်မဟုတ်လား။ကမ္မသကောမိကမ္မဒါယတောကမ္မယောနိကမ္မပန္နုကမ္မပတိတရဏောယံကမ္မံကရိသမိကလျာဏံဝါပပကံဝါတသဒါယတောဘိသမိရိအဘိနံပိစ္ဆဝကိတ္တဗံဘိနသုတ်တံကမှန်ပါအဟံသာတိကမ္မသကောကံတံလေငါပိုင်းတဲ့ဥစ္စာရှိသည်ဟောဒီဖြစ်၏သူပိုင်းတာဘာရှိတော့ကံမရှိပါဗျာတိုက်လည်းမရှိတော့ကာလည်းမရှိတော့စေနကကြီးလည်းမရှိတော့သူ့ပိုင်နာကံမဲ့ပါဗျာမှန်တယ်နော်ကာမသကောကံသလင်ငါပိုင်တဲ့ဥစ္စာရှိတယ်ကံလေးတစ်ခုပဲသူ့ပိုင်တော့မှန်ပါကာမဒါယတောကံပိသမျအဲ့ဒီအမွေကိုငါရတယ်ကံပိတဲ့အမွေလေးပဲငါရတာကာမသကောကာမဒါယတောကံမယုံဒီကံကြောင့်ဖြစ်တယ်ကံသလင်အကြောင်းရင်းရှိတယ်ကာမဘန္ဓုကံသလင်အကိုရာမိတ်ဆွေရှိတယ်ကမ္မပတိသရဏောကံသာလင်ခိုးခိုးရာရှိတယ်ဇီဝလည်းခိုးခိုးလို့မရဘူးအချံရံလည်းခိုးခိုးလို့မရဘူးချီးမွန်းစကားလေးတစ်ခုတောင်းမှသူခိုးခိုးရာမရဘူးမရပါဘူးအဲ့လိုခိုးခိုးရာမဲ့နေတဲ့အချိန်ကြတော့က
ာမပฏิตรณောတဲ့ငါရဲ့ခူကူရဟာကံတရားပါတကားအဲ့ဒီလိုနှလုံးသွင်းလိုက်တော့အနိဋ္ဌလောကတံကြောင့်သိဆင်းရဲနေတဲ့ပုဂ္ဂိုလ်ဟာသစ္စာရှာရသွားတယ်ဗျာသစ္စာပါပါဗျာဖြည့်စည်အနိဋ္ဌလောကတံသမားရဲ့ဖြည့်စည်ကကံတရားအိဋ္ဌလောကတံသမားကဖြည့်စည်မရှိဘူးဘုန်းကြီးတို့ပရိသတ်များမှန်ပါဗျာကြွားခြင်းနဲ့ကြွားတခါတည်းတက်ခြင်းနဲ့တက်နေတဲ့အခါပြည့်စည်မရှိဘူးကိုယ်ဘဝနဲ့ကိုယ်ကံတရားကိုကိုမေ့နေတယ်နော်မှန်ပါဗျာဒီတော့ဘုန်းကြီးတို့ပရိသတ်များအိဋ္ဌလောကတံကအနိဋ္ဌလောကတံထက်ပိုဆိုးတယ်ဆိုတာသဘောကျကြနော်မှန်ပါဗျာလောကတံများခံကြရတယ်ဆိုရင်အနိဋ္ဌလောကတံကိုကြုံခံအိဋ္ဌလောကတံဆိုရင်တော့မခံနဲ့ဘာဖြစ်လို့လဲဘဝနဲ့ဟောဒီကံတရားတောင်သူကမိတ်သွားတတ်တာမှန်ပါဗျာဒီတော့လောကတံနှစ်ခုပုံလိုက်တော့နားလည်ပြီအိဋ္ဌလောကတံသည်ဇေခံတဲ့ဘက်ကိုသွားတယ်မှန်ပါအနိဋ္ဌလောကတံကတော့စိတ်ညစ်တဲ့ဘက်ကိုသွားတယ်မှန်ပါဗျာအဲဒီကံဆိုတဲ့ဖြည်စည်းကိုမသုံးတတ်တဲ့ပုဂ္ဂိုလ်တွေကဘယ်လိုလုပ်တယ်မှတ်တယ်ကံဆိုတဲ့ဖြည်စည်းလေးကိုမသုံးတတ်မစွဲတတ်တဲ့ပုဂ္ဂိုလ်တွေကဓမ္မစကြဆက်လိုက်အတ္တကိလမထအနုယောကောအတ္တကိလမထအနုယောကောကိုယ်ကိုယ်ကိုညှင်းဆဲဖို့အထောက်ကြပြီအဲ့ဒီချိန်မှန်ပါပါဘုရားလိုရာမယအချမ်းအရန်တွေကပြက်ချမ်းရန်ပြက်ဆိုတာယဉ်ကျေးတဲ့ဇာတ်ပါရှင်းအောင်ပြောရရင်ဇနီးခင်မုံကွဲကြမှန်ပါပါအားရသမီးတွေကဖယုတ်ဖယဲဖြစ်ကြဟုတ်လားမှန်ပါပါစီဝါတွေကပြက်အချမ်းအရန်တွေကဖယုတ်ဖယဲဖြစ်အရရကနေတကာကအဲ့ဒီလူဝိုင်းပြီးတော့ကဲ့ရဲ့ဒီအချိန်မျိုးပုတ်ကဲ့ရဲ့တက်နေတဲ့အချိန်တက်မကဲ့ရဘူးမှန်ပါပါပြဲ့ပြီဆိုရင်ကဲ့ရဲ့ပြီကဲ့ရဲ့တဲ့နေတာဆိုတဲ့လောကရန်ကလည်းလာတဲ့အဲ့ဒီအချိန်ကိုလည်းမချမ်းသာစိတ်လည်းမချမ်းသာကိုစိတ်တပါဆင်းရဲလို့အနိဋ္ဌလောကရန်လေးခုသူဖိလာပြီဆိုတော့ကံဆိုတဲ့ဖြင်းစည်းကိုမရတဲ့အခါမှာထိုးသူသည်အတ္တကိလမထံနူယောကတဲ့ကိုယ့်ကိုယ်ကိုညှင်းဆဲမှန်ပါဘုရားမြစ်တဲခုံချသိလိုက်တာကောင်းပါလေမလုပ်ဘူးလားလုပ်ပါဗျာဘုရားစီတောက်လိုက်တာကောင်းပါလေသာဂိတတရားကြီးဘုရားခုံချလိုက်ရရင်ကောင်းသွားရောအဲ့ဒါဘာလုပ်တာလဲအတ္တကိလမထကိုကိုကိုပင်မန်းဖို့ရန်အတွက်အနုယောဂအထုတ်ကြတာမှန်ပါဒီတော့အနိဋ္ဌလောကတံသမားကကိုကိုကိုညှင်းဆဲတဲ့ဘက်ကိုသွားမှန်ပါအိဋ္ဌလောကတံသမားကစီးစိတ်ခံတဲ့ဘက်ကိုသွားတယ်သောသူနှုတ်စလုံးသည်အစွန်းထက်သွားတဲ့ပုဂ္ဂိုလ်တွေကြီးပဲမှန်ပါဗျာအိဋ္ဌလောကတံကသောမနတနဲ့တဏှာယာကမိတွေလောင်းလို့ကံကိုပင်လင်းမိတဲ့အနိဋ္ဌလောကတံသမားတွေကြပြန်တော့သောမနသမားဒေါသမိလောင်းလို့ကိုယ့်ကိုယ်ကိုညှင်းဆဲတယ်အစွန်းမထွက်ဘူးလားစွန်းထွက်ပါပါဗျာဒါတကတော့ရှိပယတုကေသူလာခြင်းကောင်းတော်မူတဲ့ငါတို့ရဲ့ဘုရားရှင်ကိုယ်တော်မြတ်ကြည်သည်လာပါလာပြီသာလက်ရခြင်းမရခြင်းဆိုတဲ့လောကရန်တရားနဲ့၎င်းရတာရသည်အချမ်းရကြောသောရှိခြင်းမရှိခြင်းဆိုတဲ့လောကရန်တရားနဲ့၎င်းနေနာပတန်သာသာကဲ့ရခြင်းအတင်းပြောခြင်းချီးမွမ်းခြင်းဂုဏ်သိပြောခြင်းဆိုတဲ့လောကရန်တရားတို့နဲ့၎င်းဒုက္ခဒုက္ခစားဆင်းရဲခြင်းချမ်းသာခြင်းဆိုတဲ့လောကရန်တရားတို့နဲ့၎င်းအဘဒအလုံးစုံသောလောကဓမ္မဟူသောမြတ်တို့နှင့်သမကောကြီးကြီးများများခံနိုင်သောစိတ်ဓာတ်ရှိသည့်ဟုတ်တော်ပါ၏။အောဓမ္မတုမကြီးများလားစွာသောသဗ္ဗရသမကောဟုတ်တော်ပါတောသမောရိမုဒ္ဓမံအောဓမ္မတုမကြီးများလားစွာသောဘောဓိအရဟတမေညံသဗ္ဗညုတဉာဏ်တော်မြတ်သောပါတောကောင်းစွာမသွေရရှိရောက်ရှိတော်မူခဲ့ပါပေ၏။အဲ့ဒီလောကဓမ္မနှစ်ခုကိုဘာနဲ့ခံသွားသလဲ။ဘောမနတာโดมนัสอสมมาลွတ်အောင်บาเนหนีตั่วพุทธิกาเนหนีตั่วครับมาดาเนาะมาๆครับโดมนัสแลเวไม่ผิดผู้โดมนัสแลไม่ผิดผู้อิฏฐนอกกูโดมนัสเนแลไม่ไล่ผู้บ่มาๆครับอนิฏฐนอกกูโดมนัสเนแลไม่ไล่ผู้ทั้งนึกเยอาจารย์มาอุเบกขาเนตีตีตัดนัดงิ่งๆเซ็งๆหนีตั่วดอกมูเด้มาๆအဲ့ဒီအချိန်မှာအတ္တကိလမထကောမလွတ်လားလွတ်ပါပါဗျာအမဒုက္ခလေးကနုယောဂကောလွတ်ပါပါဗျာအဲ့ဒါချမ်းသာတာပဲတဲ့မိစီမအပတိပဒါမှန်ပါဗျာ
အဲ့ဒီလိုမင်းစီမပฏิပဒါသဘောနဲ့ချမ်းသာပြီလဲဆိုရောလောကုတ္တမလောကဥတ္တမလောကမှာအမျက်ဆုံးပုဂ္ဂိုလ်ကြီးတယောက်အဖြစ်သို့မရောက်ဘူးလားဗျာရောက်ပါပါဗျာဥတ္တမအတုမရှိမျက်လှစွာသောဘောဓိရတ္တမဉ္စသဗ္ဗညုတဉာဏ်တော်ကြီးသို့ပတ္တောကောင်းစွာမသွေရရှိရောက်ရှိတော်မူခဲ့ပါပေသတည်းလောကဓမ္မရဲ့နှစ်ပုံနှစ်စုနဲ့အစွန်းထွက်တတ်တဲ့သဘောကိုဘုန်းကြီးတို့ပရိသတ်များဒီလိုနားလဲဘုရားရှင်ကိုယ်တော်မြတ်လောကဓမ္မကိုဗာနဲ့ခံသွားသလဲဥပေက္ခပါရမီနဲ့ကြံ့ညံ့ခိုင်အောင်နေတော်မူသွားပါတယ်ကြံ့ညံ့ခိုင်ခိုင်ဒီနေနိုင်သွားပါတယ်လို့မှတ်ပါမှန်ပါဗျာဒါဖြင့်လောကတန်ကြံ့ညံ့ခံဖို့ရအတွက်ပါရမီ7ပါးမှာဘယ်ပါရမီအရေးကြီးလဲဆိုရင်ဥပေက္ခပါရမီအရေးကြီးပါဗျာဥပေက္ခပါရမီအားကြောင့်ဝိပဿနာတရားများအထုတ်တဲ့အခါအနည်းဆုံးသင်္ခါရဥပေက္ခဉာဏ်လောက်တော့ရအောင်ကြိုးစားကြမှန်ပါဗျာဘယ်ညာဖူညာမဆိုင်တောင်မှနော်မှန်ပါဗျာသင်္ခါရုပ္ပခဉာဏ်ကိုဘုန်းကြီးတို့ဘိမအချင်းချင်းဆက်ရောက်အောင်ကြိုးစားမှန်ပါဗျာသင်္ခါရုပ္ပခသဘောကိုအသေးချံရှုခွဲမှာပိုင်ပြီဆိုရင်ဒီလူဟာလောကဓမ္မမှာတည်တည်ငြိမ်ငြိမ်နဲ့နေနိုင်တဲ့ပုဂ္ဂိုလ်တစ်ယောက်ဖြစ်လာတယ်မှန်ပါဗျာကိလေသာကိုအကျွမ်းမဲ့မပယ်သေးပေမဲ့လည်းပဲနေသာထိန်သာတော့ရှိတယ်ပေါ့နော်ရှိပါပါဗျာဒီဓမ္မယုံဒီပလင်ကပဲဒီပရိသတ်ကိုဘုန်းကြီးတို့ပရိသတ်ဉာဏ်ဆယ်ပါးဟောထားခဲ့ပြီးသားပါမှန်ပါဗျာ။သင်္ခါရုပ္ပခဆိုတာလောကကြီးမှာကြောက်ကြပြည်၍တောင့်တပြည်၍နေသာထိုင်သာရှိသောညာလို့ပြောခဲ့တယ်။မှန်ပါဗျာ။ကြောက်ကြတာအနိဋ္ဌလောကရံကြောင့်မှန်ပါ။တောင့်တတာအိဋ္ဌလောကရံကြောင့်မှန်ပါဗျာ။အဲ့ဒီကြောက်ကြမှုတွေတောင့်တမှုတွေပြည်သွားရင်သင်္ခါရုပ္ပခမှန်ပါဗျာ။ဝိပဿနာတရားဟောတာမဟုတ်ဘူးနော်။သက္ကသမိလို့ပြောတာဟုတ်လား။ကြောက်ကြပြည်တယ်တောင့်တပြည်တယ်ကြောက်ကြရဲဘာကြောင့်ပြည်တယ်လဲဆိုရင်ဓမ္မနတ္တာကိုနိုင်အောင်ထိနိုင်တယ်တောင့်တရာဘာကြောင့်ပြည်တယ်လဲသောမနတ္တာကိုနိုင်အောင်ထိနိုင်တယ်အိဋ္ဌာနောက်ကိုလည်းမလိုက်ဘူးအနိဋ္ဌာနောက်တို့လည်းမလိုက်ပါဘူးတဲ့အဲ့ဒီလိုအိဋ္ဌာအနိဋ္ဌာဤနှစ်ခုလွတ်အောင်ဥပေက္ခသဘောနဲ့နေသောနေတဲ့သူပုဂ္ဂိုလ်ဒီလောကဓမ္မမှာခံနိုင်တဲ့ပုဂ္ဂိုလ်အိဋ္ဌာလောကတံမုံတိုင်းကဘယ်လိုပဲတိုက်တိုက်ထိုသူရဲ့စိတ်သည်ဥပ္ပခဝင်နေတဲ့အချိန်မှာမတုံလှုပ်တော့မှန်ပါပါဘုရားအနိဋ္ဌလောကတံမုံတိုင်းဒီဘယ်လိုပဲတိုက်တိုက်ဥပ္ပခနဲ့နေတဲ့ထိုပုဂ္ဂိုလ်ရဲ့စိတ်ဓာတ်ဟာမရင်းဆိုင်မတုံလှုပ်တော့ဘူးမလားမတုံလှုပ်တော့ပါဘုရားအေးအဲ့ဒါလောကဓမေဟိဖုဋ္ဌတနာကံပတိဆိုတာဒါပဲလောကဓမ္မေဟိလောကဓမ္မဟူသောမြတ်တို့ဖြင့်ဗုဒ္ဓသာနေဆက်ခံရသောယသအခြင်းယဟန္တာပုဂ္ဂိုလ်ဤယဟန္တာကိုပါဠိတော်ကတည်းရဲ့ဟောတယ်နော်မှန်ပါဗျာယဟန္တာကတော့အကုန်လုံးကိရိသာတွေကုန်ပြီးသားဆိုတော့ရှင်းတာပေါ့မှန်ပါယဟန္တာရဲ့ဂုံကြီးတစ်မျိုးပါမှန်တို့ယဟန္တာရဲ့ဂုံကြီးကိုကြည်ညိုပြီးတော့ငါတို့လည်းပဲတို့ယဟန္တာအရှင်သူမြတ်ကြီးလောကဓမ္မကိုကြံ့ကြံ့ခံနိုင်သလိုငါတို့လည်းပဲလောကဓမ္မကိုကြံ့ညာခိုင်နိုင်ကြံ့ညာခိုင်ခိုင်နေနိုင်အောင်ကြိုးစားမယ်နှလုံးသားတဲ့ဥပေက္ခကိုရအောင်သွင်းလိုက်ကြပါမှန်ပါဗျာလောကဓမ္မဤလောကဓမ္မရှစ်ဌာနတို့နှင့်ဗုဒ္ဓသာနေဆက်ခံရသောယတ္တခြင်းယန္တာသခင်ရှင်သူမြတ်ရဲ့စိတ်တန်စိတ်သီနာကံပတိနာကံပတိအိဒ္ဓလောကဓမ္မုံတိုင်းနဲ့တွေ့တော့လည်းပဲသောမနတအနေနဲ့တုံ့လောက်ခြင်းမရှိဟုတ်လားမှန်ပါအနိဋ္ဌလောကတံမုံတိုင်းတွေ့ပင်တွေ့တော်လည်းပဲဓောမနတအနေနဲ့တုံ့လုံခြင်းမရှိအေတံဤကဲ့သို့လောကဓမ္မနဌာနနှိမ့်ဆက်ပင်နှိမ့်ဆက်တော်လည်းပဲတုံ့လုံခြင်းမရှိပဂတိဥပေက္ခနဲ့နေနိုင်ခြင်းသည်ဩတမံကောင်းမြတ်တဲ့မင်္ဂလံကြီးပွားကြောင်းတန်ត្រာမပြစ္ဆုတ်ပံမှချမ်းသာကြောင်းကောင်းမြတ်တဲ့မင်္ဂလာတပါးပါပဲရဲ့လို့တောင်းမေသိန်းတက္ကရာမပေါင်းသူတော်ကောင်းတို့သည်ကနထအကောင်းစွာမသွေမှတ်သားကြပေကုန်ရသည်တည်ယခုပြောခဲ့တဲ့ဇဂရတ်တွေအလုံးခြုံမိငုံမိရတို့ပိသအတွေ့လက်ဆောင်လေးတွေပေးဖို့အချိန်ရှိပါသေးတယ်ဆိုကြလက်ရမရလက်ရမရရှုတ်ချမြောက်စားရှုတ်ချမြောက်စား
နိမယချံယံနိမယချံယံဒုက္ခံဒုက္ခဒုက္ခံဒုက္ခဤရှိဖြာရောက်ဤရှိဖြာရောက်ဝန္တာဝန္နေဝန္တာဝန္နေနှကွဲမရှိနှကွဲမရှိစိတ်ဒီဘီစိတ်ဒီဘီမတ်သိမင်္ဂလာမတ်သိမင်္ဂလာစာကြောင်းကြီးရှိတယ်ဒီလူတွေမရတာသိကြတယ်တော်ပြီတစ်ခေါက်ပဲဟုတ်လားအဲ့တော့ရနိုင်တာလေးဆက်လိုက်မယ်ဆိုရလရင်လောဘရလရင်လောဘမရကမရကဒေါသဖြစ်တတ်သည်ဒေါသဖြစ်တတ်သည်အဲ့ဒါလာဘနဲ့အလာဘအကောင်းလောကဒဏ်အဆိုးလောကဒဏ်နှစ်ခုမှာအတွဲလိုက်ပါလာတဲ့မိနှစ်ခုကိုတစ်ဆက်တည်းပြောထားတယ်နော်မှန်ပါဗျာစဉ်းစားဆိုရလရင်လောဘရလရင်လောဘမရကမရကဒေါသဖြစ်တတ်သည်ဒေါသဖြစ်တတ်သည်ရလရင်လောဘရလရင်လောဘမရကမရကဒေါသဖြစ်တတ်သည်ဒေါသဖြစ်တတ်သည်ဆိုကြည့်ရလရင်လောဘမရကရဆိုတာလာဘမရဆိုတာအလာဘလာဘနောက်လိုက်တဲ့လူတွေလောဘဖြစ်တတ်တယ်လာဘနောက်လိုက်ရင်လောဘဖြစ်တတ်ပါဗျာမလိုက်နဲ့လာဘကြီးနောက်ကိုအလာဘနောက်လိုက်တဲ့လူတွေဒေါသဖြစ်တတ်တယ်လောကဓမ္မနှစ်ခုနဲ့ထွက်သွားတဲ့အစွန်းနှစ်ခုနော်မှန်ပါဗျာနောက်တစ်ခုဆိုရမယ်ခြံရံများလရင်ခြံရံများလရင်တကြွခြင်းတကြွခြင်းနီးလျင်ဆုံးနစ်သည်နီးလျင်ဆုံးနစ်သည်ခြံရံများလျင်ခြံရံများလျင်တကြွခြင်းတကြွခြင်းနီးလျင်ဆုံးရုပ်သည်နီးလျင်ဆုံးရုပ်သည်ခြံရံများလျင်ခြံရံများလျင်တကြွခြင်းတကြွခြင်းနီးလျင်ဆုံးရုပ်သည်နီးလျင်ဆုံးရုပ်သည်အဲနီးလျင်ဆုံးနစ်သည်ကဲဆိုသားမှာချမ်းရံများလေးဧသာကြီးဒီလေးဆုံးမြေပြီဘာဖြစ်တာတက်ကြွပါဗျာအဲတက်ကြွတယ်တက်ကြွတယ်ဆိုတာမာနကိုညှို့တာနော်မှန်ပါဗျာချမ်းရံနေသိပ်များတဲ့ပုဂ္ဂိုလ်ကအဲ့ဒီအချမ်းရံနဲ့ပတ်သက်တဲ့မန္တက်လတ်တတ်တယ်အချမ်းရံနေနည်းပြီလဲဆိုတာစိတ်တွေဆုံနေပြီးတော့တောကဖြစ်သွားတယ်မှန်ပါဗျာယတနဲ့အယတမှာဖြစ်လာတဲ့အစွန်းနှစ်ခုဒါကြောင့်ယတနောက်မလိုက်နဲ့မာနဝင်တယ်အာယတနောက်ကိုမလိုက်နဲ့တဲ့သောကဝန္တတေနောက်တစ်ခုခြီးမွန်ခံရခြီးမွန်ခံရဝန္တာကြဝန္တာကြရှုတ်ချဝန်နေသည်ရှုတ်ချဝန်နေသည်ခြီးမွန်ခံရခြီးမွန်ခံရဝန္တာကြဝန္တာကြရှုတ်ချဝန်နေသည်ရှုတ်ချဝန်နေသည်ဆိုခြီးမွန်ခံရဝန္တာကြရှုတ်ချဝန်နေသည်ခြီးမွန်ခံရဝန္တာကြရှုတ်ချဝန်နေသည်ခြီးမွန်ခံရဝန္တာကြရှုတ်ချဝန်နေသည်ခြီးမွန်ခံရယင်အကဲ့ရဲ့အသိဉာဏ်အတင်းဆိုခံရတော့ဝန္တာကြပါဗျာအဲ့ဒါကြောင့်ချီးမွန်းဖို့လည်းမကြိုးစားပါနဲ့ချီးမွန်းခံရဖို့လည်းမကြိုးစားပါနဲ့ဝမ်းသာရင်ຢာကဝင်တာပဲကဲရဲ့ခံရအောင်လည်းပဲမလုံနဲ့ကဲရဲ့ခံရရင်ဒေါမနတ္တနဲ့ဒေါသဟာအတွဲလိုက်လာတယ်ချီးမွန်းခြင်းကဲရဲ့ခြင်းသူလည်းပဲစွန့်ထွက်နေလို့မသက်သာဘူးတဲ့နော်ဒုက္ခဒုက္ခလာလိမ့်မယ်ဆိုချမ်းသာတွေ့ကချမ်းသာတွေ့က
ဝန္တာကြဝန္တာကြဒုက္ခဝန္နေသည်ဒုက္ခဝန္နေသည်ချမ်းသာတွေ့ကချမ်းသာတွေ့ကဝန္တာကြဝန္တာကြဒုက္ခဝန္နေသည်ဒုက္ခဝန္နေသည်ဆိုချမ်းသာတွေ့ကဝန္တာကြဒုက္ခဝန္နေသည်ချမ်းသာတွေ့ကချမ်းသာရင်ဝမ်းသာတယ်ဆင်းရဲရင်ဝမ်းနေတယ်သူလည်းပဲစွန့်ထွက်တာပဲမဟုတ်လားမှန်ပါဗျာအဲ့ဒီစွန့်လို့အောင်ဘယ်လိုနေဆိုတာယခုကပြောပြပြီဥပ္ပခာမှန်ပါဗျာနော်အဲ့ဒီရှိမျိုးနဲ့ဘောရီတို့ပရိသတ်များနေစဉ်ကြုံတွေ့နေရတာဒီလောကတည်းရှိနေတဲ့တရားဟာလောကသားတွေတည်းနေတိုင်းတွေ့ရတဲ့တရားမှန်ပါဗျာလောကတည်းနေတဲ့ပုဂ္ဂိုလ်မှန်သာများလောကဓမ္မတို့ကမလွတ်နိုင်ဘူးတဲ့ဟုတ်လားမမပါဗျာဣတိဟိမုတ်တော်နာမနတ္ထိဣတိဟိလောကတမေဟိလောကဓမ္မရှိပါတော်မှာမုတ်တော်နာမလွံ့မြောင်နိုင်တဲ့ပုဂ္ဂိုလ်မြည်သည်နတ္ထိဒီလောကမရှိပါဘီဒီရှိမျိုးသောတရားကလွံ့မြောက်တဲ့ပုဂ္ဂိုလ်ဟာလောကမရှိဘူးတဲ့မမပါဗျာဗုဒ္ဓနံပိဟွန်တိဗုဒ္ဓနံပိဘုရားရှင်ကိုရောမြတ်တို့အာသောမလည်းပဲဟွန်တိရှိကြလေကောင်းဤဘုရားရှင်ကိုရောမြတ်တို့မှာတောင်းမှာလောကဓမ္မတွေဆိုတာရှိနေတယ်။မြတ်စွာဘုရားမှာလည်းပဲလောကဓမ္မတွေမရှိဘူးလား။ရှိနေပါဗျာ။လောကရန်တရားရှိပါဘုရားလည်းရှိတယ်နော်။ရှိပါဗျာ။သို့တော့တုံလှုပ်မတုံလှုပ်ဒါတော့กว่า။မှန်ပါဗျာ။တို့ဘိသလည်းပဲလောကရန်တရားရှိပါနေ့စဉ်ရှိတယ်နော်။ရှိပါဗျာ။တုံလှုပ်မတုံလှုပ်အဲ့ဒါကြတော့စဉ်းစားရမယ်။မှန်ပါဗျာ။လောကထဲနေတဲ့ဟောဒီလူသားတွေဟာလောကဓမ္မနဲ့တွေ့ရင်တုံလှုပ်ပါခင်ဗျာအကောင်းနဲ့တွေ့လဲတုံလှုပ်တာမှန်ပါအဆိုးနဲ့တွေ့လဲပဲတုံလှုပ်ပါခင်ဗျာအဆိုးနဲ့တွေ့လဲတုံလှုပ်အကောင်းနဲ့တွေ့လဲတုံလှုပ်နေတဲ့ဒီလောကမှာဗုဒ္ဓရှင်တော်မြတ်ဒီလောကဓမ္မတွေနဲ့တွေ့ပင်တွေ့ညာတော်လဲပဲတုံလှုပ်ခြင်းမရှိတဲ့အတွေ့မှန်ပါလောကဓမ္မတွေကတော့ဗုဒ္ဓလည်းပဲမလွတ်ဘူးနော်မလွတ်ပါခင်ဗျာဗုဒ္ဓရှင်တော်လည်းပဲလောကဓမ္မနဲ့မလွတ်ပါဘူးဝိရိစ္ဆာတိုက်မှာဝါဆိုစဉ်တော့ကဝါရင်သုံးလကာလပါလုံးမြတ်စွာဘုရားမြင်းစာတွေဖုံးပေးရဆုံးမှန်ပါဗျာမြင်းတွေကိုကြွေးတဲ့မယောဇံတွေသုံးလဖုံးပေးရမှန်ပါဧကနာလအမြင်ရတဲ့ပုံနှမ်းရွာမြတ်စွာဘုရားဆုံးခန္ဓာအဲ့ဒီဧကနာလပုံနှမ်းရွာလေးတဏီကုံဆုံးခန္ဓာမြတ်စွာဘုရားဆုံးတစည်းမှမရဘူးသဘိတ်ထဲသဘိတ်အခွန်ကြီးပဲဆုံးလေးတစည်းမှမပါဘဲနဲ့ပြန်ခဲ့ရမှန်ပါဒီလိုလောကဓမ္မတွေမြတ်စွာဘုရားလည်းခံရတယ်မဟုတ်လားခံရပါဗျာအာယဘနော်အဲအလာဘနော်မှန်ပါဗျာရတယ်ဆိုတာကတော့ပြောမနေနဲ့လောကမှာပြည့်စည်ရတဲ့နေရာမှာဘုရားလောက်ရတဲ့ပုဂ္ဂိုလ်လောကမှာမရှိပါဘူးမှန်ပါဗျာမရဘူးဆိုပြန်တော့လေပုံနှမ်းရွာဆုံးသွားခံတာတဏီကုံဆုံးလက်နေလိုက်တာရဘူးမှန်ပါဗျာဝိရိစ္ဆာပြည်ဝါဆုံးတော့ကမြင်းကုံတွေဆက်ကတဲ့မယောစွမ်းလေးကိုဆုံလေးတွေထောင်းပြီးတော့ပြည့်ရည်နဲ့လည်းဖုံးပေးရမှန်ပါဗျာဒီလိုကိုမရတော့လေအဲ့လောက်ထိအောင်မရလားမှန်ပါဘူး။ကဲရှီမွန်ခံရတာတော့ပြောမနေနဲ့စဲကြဝလာတိုက်တဲ့သောကနတ်ပြည်မာတွေကချီးကျူးကြတာချီးကျူးကြတာဟာစဲကြဝလာတိုက်ကြီးနဲ့အပြစ်ပဲတဲ့ချီးကျူးတဲ့နေရာအများရညံ့တယ်။ကဲရဲ့ခံရပြီဆိုတော့လေစဉ်းစားတာကြည့်ရောစေစမာနာတို့နဲ့သုံးတရီပရပိုက်မာတို့နဲ့ဘုရားရေဆင်ရတဲ့အခန်းတွေမှာကြည့်စမ်းမှန်ပါဘူး။စေစမာနာကြီးဘုရားကဲ့ရဲ့လိုက်တာလူလေကောင်းမှရုပ်ရုပ်မှမဆွဆွဲတာပဲ။မှန်ပါဗျာသုံးတရီပရပိုက်မှနဲ့ဩတိဋ္ဌိတွေကမြတ်စွာဘုရားကိုစွတ်စွတ်လိုက်ပုံလဲကြည်စမ်းပါမှန်ပါဗျာသုံးတရီပရပိုက်မှအချောအလာလေးကိုညနေဆောင်ဘုရားကျောင်းတော်တဲ့ကိုဖြတ်သန်းသွားလာခိုက်ပြီးတော့မှရောင်းအနီးကတိဋ္ဌိကျောင်းဒီမှာဇေရဝံရဲ့အနီးကတိဋ္ဌိကျောင်းဒီမှာထိုးသုံးတရီတိဋ္ဌိပရပိုက်မှလေးညအိတ်မောလင်းပြီးဆိုကျောင်းထဲကဖြတ်ပြန်လူတွေကအဝင်ညင်ဆိုင်တွေ့တော့နေဘက်ကလာလဲဇေရဝံကျောင်းထဲအိတ်ပြီးပြန်တာဒီလိုလောက်တာမှန်ပါဗျာတိဋ္ဌိတွေကနောက်တော့အားမရဘူးအဲ့ဒီသုံးတရီတိဋ္ဌိပရပိုက်မှလေးကိုအသေးသက်ပြီးတော့ဇေတဝန်ကျောင်းအနီးကအမိုက်ပုံထဲမှာသာလေးမြုပ်ထားလိုက်ကြမှန်ပါဗျာကောသလမင်းကြီးသွားတိုက်ကျွန်တို့ရဲ့ဖွဲ့စည်းတွေကသုံးတရီခေါ်တဲ့ပရပိုက်မှလေးပျောက်ဆုံးနေပါတယ်အဲ့ဒါမင်းနန်းတော်တိုင်ကြပါတယ်
ကောသလမင်းကြီးကလည်းညံနေတဲ့ရှင်မင်းကြီးအဲ့ဒီသုံးတိပရပိုင်းမာလေးကိုနင်းတို့ဘယ်နေရာသံတရာဖြစ်တော့ဇေရဝံကျောင်းသံတရာဖြစ်ပါတယ်ဒီလိုဆိုအဲ့ဒီဇေရဝံကျောင်းနဲ့နင်းတို့ရှာကြလောက်ပြီးကောသလမင်းကြီးညံနေဘူးဟုတ်လားမှန်ပါဗျာဇေရဝံကျောင်းနဲ့ရှာကြဆိုတော့ဒိဋ္ဌိတွေကသူတို့သတ်ပြီးတော့သူတို့မြုပ်ထားတယ်ဒီအလောင်းပေါ်ခဲ့တာပဲမှန်ပါဗျာသူတို့သတ်ပြီးတော့မြုပ်ထားတဲ့အလောင်းပေါ်ပြီးတော့ကောသလမင်းကြီးပြတော့ကောသလမင်းကြီးကအေးနင်တို့ဘယ်လိုထင်လဲဂေါတမရဲ့ယဟန်တော်တွေဂေါတမသားဂေါတမဗုဒ္ဓရဲ့တပည့်ယဟန်တွေဟာသုံးတရီပရပိုက်မာလီကိုကြောင်းနေမှာလွန်ကျူးပြီးတော့သူတို့သားပြေးလိုက်ကြတာပါလို့ဆိုပြီးတော့တိုက်တာမှန်ပါဒီလိုဆိုလို့ရှိရင်အဲ့ဒီအလောင်းထန်းစင်နဲ့ထန်းပြီးတော့သာဝတိမှာလှဲ့ကျွေးကြောဂေါတမရဲ့တပည့်တွေမကောင်းဘူးပေါ့မှန်ပါဗျာအာတမြုပ်လုံးအုံးအုံးကြွက်ကြွက်လှုပ်လိုက်တာကြည်စမ်းကောသလမင်းကြီးညံနေတဲ့အတွက်ကြောင့်ဓာမျိုးတွေဖြစ်တာနော်မှန်ပါဗျာသုံးတရီပရပိုက်မနဲ့ဘုရားရှင်ကိုရောမြတ်နဲ့ဆွဆွဲသံဃာတော်တွေနဲ့ဆွဆွဲစောချက်ကနှစ်ခုဟောလာကာမဂုဏ်နဲ့ဆွဆွဲတာရဲ့လူသက်မှုနဲ့ဆွဆွဲတာရဲ့စောချက်နှစ်ခုအမှန်ကတော့ဒီစောချက်တွေကတစ်ခုမှမဟုတ်ဘူးနော်မှန်ပါဗျာတာဝတ္တိတမျိုးလုံးအလောင်းထန်းစင်တဲ့တန်လှဲ့ပြီးတော့ဘုရားမသံမသံဗုဒ္ဓသာဝကတွေရဲ့လုပ်ပုံကိုကြည့်ကြဇမ္မာလှဲ့ပြီးတော့អော်လိုက်တာញញနေတဲ့မြို့သူမြို့သားတွေခါយုံကြတယ်တဲ့ဘုရားရှင်ကိုယ်တော်မြတ်ရဲ့တပည့်သာဝကသံဃာတော်တွေသာဝတိနဲ့နဲ့ခင်းဆွမ်းခံဝင်တချို့ဆုံးမလောင်ကြမှန်ပါဆုံးမလောင်ဘူးဒီလိုဘုန်းကြီးမျိုးတွေလောင်းနေအဖို့ပဲဆုံးကုန်ယုံမဲဆိုပြီးတော့မလောင်ကြဒီလိုဖြစ်တာမှန်ပါပြီးတော့ရှင်အာနန္ဒမတေသူမြတ်ကဘုရားရှင်ကိုယ်တော်မြတ်ကိုလျှောက်တော်မူတဲ့ဘုံတော်ကြည့်တော်မူသောမြတ်စွာဘုရားတမျိုးလုံးကတော့တပည့်တော်တို့ကိုဝိုင်းကဲ့ရဲ့ကုန်ပြီအဲ့ဒီကဲ့ရဲ့မှုကိုတပည့်တော်တို့ဘယ်လိုလုပ်မလဲရှင်သန်းအနန္ဒာမပူပါနဲ့ကွာကဲ့ရဲ့တာ9ရက်ပါ9ရက်ကြာရဲ့ဒီတဲ့င်းပျောက်သွားမှာပါအဲ့ဒီကစတာပေါ့ကဲ့ရဲ့9ရက်ကြီးမွန်9ရက်ဆိုတာမှန်ပါဗျာဟုတ်လားမှန်ပါကြီးမွန်လည်း9ရက်ပါကွာကဲ့ရဲ့လည်း9ရက်ပါဆိုတာအဲ့ဒီကစခဲ့တာမှန်ပါเออนอกจากတော့ဘာမှပြောမနေဒီအမှုကအမှန်တိုင်းပေါ်တာပါပဲဒါဒီအကျေနားထောင်ခြင်းတော့တို့ပြီးသားဝတ်တော်ဆန်တစ်ပါးရှာပြီးတော့နားထောင်လိုက်မှန်ပါဗျာจัญญ์จัญญ์ဟုတ်တယ်မလားမှန်ပါဝတ်တော်ဆန်တစ်ပါးဟောပြီးသားရှာနားထောင်လိုက်ပေါ့မှန်ပြောလို့တဲ့ဒီဘေကကဲရင်ခံရပြီဆိုရင်လည်းပဲတာမန်ပုဂ္ဂိုလ်တယောက်သားဆိုရင်တို့ပြီးသားခေါင်းမဖော်နိုင်တော့အောင်ခံရတဲ့ကဲရင်ခြင်းနော်မှန်ပါဗျာပါမန်ပုဂ္ဂိုလ်တရားဆိုရင်ဒီလောကမှာခေါင်းဖော်လို့ကိုရမှာမဟုတ်တော့ဘူးခံလိုက်ရတာလောကရဲ့အထွတ်ထိပ်ပြည့်တဲ့ဘုရားရှင်မလို့တာပဲမှန်ပါနိဒာဆိုတဲ့လောကဓာန်ခံလိုက်ရတာနိဒာလောကဓာန်ကိုခံတော့ခံရတယ်သို့တော်ဒေါမနတာကတော့အရှင်းကြီးမဖြစ်ပါဘူးမှန်ပါအစွန်းမရောက်ဘူးပေါ့နော်မရောက်ပါဘူးခင်ဗျာလောကဓမ္မရှိနေတာတော့မှန်တယ်ကိုယ့်ဘက်ကအစွန်းမထွက်အောင်နေနိဒာဟာဖြစ်ရင်လောကဓမေဟိဖုဒ္ဓတာနာကံပတိပေါ့နော်မှန်ပါဗျာအေးကဲရခံရတဲ့အချိန်ဒီတိုင်းပဲကြီးမွန်ခံရပြန်တော့ဇက်ကြဝလာနဲ့အနှံ့ပဲလာဘအလာဘယသအာယသနိဒာပတန်သာဒုက္ခဒုက္ခကိုယ်စိတ်နှစ်ပါးဆင်းရဲတယ်ဘုရားရှင်စိတ်ဆင်းရဲဆိုတာတော့မရှိပါဘူးကိုယ်ဆင်းရဲတာကတော့ခဏခဏဖြစ်မှန်ပါဗျာတော်တော်ကြာခါကြပြန်ပြီရှိဘူးလားရှိပါဗျာတော်တော်ကြာခေါင်းတွေကိတ်ပြန်ပြီတော်ရကြဝမ်းလျှောပြန်ပြီဖြစ်ဘူးလားဖြစ်ပါဗျာအေးခန္ဓာနဲ့ခေါင်းကဲ့တဲ့ဝမ်းလျှောနေဆိုတဲ့ယောဂဝေဒနာအဲဒီကာယိကဒုက္ခတွေဘုရားရှင်ကိုတော်မြတ်ခံစားတော်မူရသောကြောင့်ခုပြောတာဗုဒ္ဓနံပိဣဒံဗုဒ္ဓနံပိဟွန်တိဗုဒ္ဓနံမိသဗ္ဗညောဘုရားရှင်ကိုတော်မြတ်တို့အာတော်မှလည်းပဲဣတိလောကဓမ္မတို့လောကဓမ္မဟူသောမြတ်တို့အားဟွန်တိရှိတတ်ပါပြီကုန်တော့ဤဟုတ်လားမှန်ပါဒီနေဝထုကြောင့်မလဲလောကံလောကကောဒီနေဝထုကြောင့်မလဲဣတိထဓမ္မဤတရား၈ပါးတို့သည်လောကံဟောဒီတတ္တလောကကြီးတစ်ခုလုံးကိုဘုရားယဟန္တာတွေပါမကြံတတ္တလောကကြီးတစ်ခုလုံးကိုအနုဝတန်ဒီအစင်တဆိုင်နောက်ကလိုက်၍နေကြလေကောင်းတည်းခံနိုင်တဲ့ပုဂ္ဂိုလ်ကြတော့အဲ့ဒီလိုဘာမှဖြစ်ဘူးနော်မှန်ပါပါဗျာမခံနိုင်တဲ့ပုဂ္ဂိုလ်ကြတော့ပျက်စီးရောဒေဝရကြီးကြတော့ကြီးမခံနိုင်လို့ပျက်စီးသွားမှန်ပါပါဗျာလောကရဲ့ဓမ္မကိုမခံနိုင်ဒ
ဒီဝဒတုအဖွဲ့သာသနာတော်ယဟန်ပြုတော့ကဘယ်နှပါ့အဲအဲမေရှင်အနုရုဒ္ဓရဲ့အာနန္ဒရဲ့ကိမီလရဲ့ဗတ္တိယရဲ့ဒေဝဒရဲ့ဘယ်နှယောက်လဲမှန်ပါပါဘုရားတယောက်ကျန်နေပါသေးတယ်ဘယ်လိုပါလိမ့်ဥပါလိပါဘဂုဘဂုနော်ဥပါလိကသာကိဝေမင်းသားမဟုတ်ဘူးကိမိလဘဂုဗတ္တိယအာနန္ဒာဒေဝဒအနုရုဒ္ဓလို့သာကိဝေမင်းသား6ယောက်အဲ့ဒီသာကိဝေမင်းသား6ယောက်တဲ့ပေါင်းတယောက်ထပ်ပေါင်းလိုက်တော့ဥပါလိနဲ့ဆိုတော့9ယောက်ဥပါလိကစတာပဲမင်းသားမဟုတ်ဘူးထို့သူ9ဦးယဟန်ပြုရာတွင်ရှင်အနုရုဒ္ဓမထေရကဒေဝဇေကုဘိညာဣဒရဲနဲ့ယန္နာဖြစ်တယ်။မှန်ပါဗျာ။ဥပါလိကဝီနီးငါးချမ်းဆောင်ဣဒရဲနဲ့ယန္နာဖြစ်တယ်။မှန်ပါဗျာ။ဂျန်တဲ့ပုဂ္ဂိုလ်တွေလေးပဲယဟန္တာအာလုံးပဲဖြစ်ကြ။မှန်ပါဗျာ။ဒေဝဒတ်ကပုတုဇဉ်ဘဝနဲ့ဣဒိဝိဒအဘိညာဉ်ကိုရ။မှန်ပါဗျာ။အဲ့ဒီဣဒိဝိဒအဘိညာဉ်ကိုရတဲ့အတွဲကြောင့်ဒေဝဒတ်ကြီးလူကြီးညူများပြီးတော့လက်တည်ပေါ်တယ်။မှန်ပါဗျာ။ဣတိဝိဒအဘိညာဉ်ကိုအလွဲအသုံးချလိုက်တော့အဇရသမင်းသားကလေးကကြီးညိုသွားမှန်ပါဗျာဒါရီတုပိဒသီပိဒတွေမှန်ပါဗျာသီပိဒတွေမလို့မပြောဘူးနော်မှန်ပါဗျာဣတိဝိဒအဘိညာဉ်ကိုအယောနိသောမနတိကာရနဲ့အသုံးချအဇရသတုမင်းတရားလေးညံနေတဲ့အချိန်ဆိုတော့အမလေးဒီဖုန်းကြီးတကိုးကြည့်တယ်သူကကိုးကွယ်တာမှန်ပါဟောကလည်းတကိုးနဲ့ဖြားရောက်တာအဲ့ဒီလိုတကိုးကြည့်တယ်လို့ကိုကိုွယ်တော့ဇာရသမင်းဟာနေ့စဉ်နေ့စဉ်နဲ့ဆွမ်းအုပ်900 900လက်နဲ့တိုက်ပို့တာမှန်ပါဗျာဇာရသမင်းလေးဟာကြည့်လိုက်ပါဒေဝဒတ်နေတဲ့ကျောင်းကိုနေ့စဉ်နေ့စဉ်ဝင်ထွက်သွားလာနေပြီအချမ်းအယံမှာတွေ့ရင်တန်းပြည့်ရဲ့အထုတ်တိတ်ဆိုတဲ့အိမ်ရှိမင်းတီးဟူသောအချမ်းအယံကိုရတဲ့အတွက်ကြောင့်ယသဆိုတဲ့လောကတံကိုဟောဒီဒီဝဒဟာဘုရားပရိသတ်များပြင်းထန်စွာခံစားနေရမှန်ပါဗျာစိတ်တွေမမှန်တော့ဘူးငါရှင်မင်းကိုကိုရတဲ့ဘုန်းကြီးပဲစိတ်ကကြွလာတယ်မဟုတ်လားမှန်ပါဗျာငါရှင်မင်းကိုကိုခံရတဲ့ဘုန်းကြီးပဲဆိုပြီးတော့ကြွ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 နဲ့ဖြစ်လာတော့အဲ့ဒီကြွလာတဲ့စိတ်သူအနာရှင်မရင်ရှိနေတယ်ဆိုတဲ့စိတ်နဲ့မာနတွေကတခါတည်းဝင်လာမှန်ပါဗျာဇာတ်သမင်းသားလေးကကိုကိုရတယ်လဲဆိုတော့ဟာဇာရသမင်းကိုကိုရဲဘုံကြီးတို့လည်းကိုကိုကြအောင်ဆိုဆိုပြီးတော့သူ့နောက်လေဒကာဓမ္မတိကယုံယုံယုံနဲ့ပါလာကြဗျာရောမှန်ပါသောကကဒီတိုင်းပဲကိုဗျာမှန်ပါဗျာဒီဘုံကြီးရှင်မြင်ကိုကိုရတာဒီဘုံကြီးဘသူကိုကိုရတာကတ်တာလွတ်လာတာကိုအဲ့ဒါကြောင့်ဇာရသမင်းသားကိုကိုရတဲ့ဘုံကြီးတဲ့တိုက်မိကလည်းပဲမျောလင်းချက်ကလေးတွေနဲ့ပေါ်ပြာနောက်နောက်ကနေဝိုင်းပြီးတော့တခါတည်းကတ်နေကြမှန်ပါဗျာမင်းကိုကိုတဲ့ဘုံကြီးကိုချင်းကတ်ရရင်ဟိုဟာလေးဒီဟာလေးရတတ်သကိုဗျမှန်ပါဗျာအဲ့ဒါနဲ့ဝိုင်းကတ်တော့ပိဿတေကတယုံယုံအဲ့ဒီမှာဇာရသရဲ့ကိုကိုွယ်မှုတိုင်းပြည်ရဲ့ကိုကိုွယ်မှုကြောင့်ဒေဝဒတ်ကြီးမြောက်ကျွမြောက်ကျွဖြစ်လာတာကြီးပြားတောက်တာမှန်ပါဗျာဘုရားရှင်ကိုတက်ပြီးတော့ပြိုင်တဲ့ဘဝရောက်တာမှန်ပါလက်ရဲ့အချမ်းအယံရဲ့တကိုးကြည့်လို့ချီကျူးခံရတာရဲ့ဟုတ်လားမှန်ပါရှင်မင်းဆွမ်းအုပ်900ကိုနေတိန်းစားရလို့ချမ်းသာတယ်ဆိုတာရအကောင်းလောကဓာတ်၄ခုမဆုံးဘူးလားဆုံးပါပါဗျာကျူပင်များသီးပြီဆိုရင်အဲ့ဒီအသီးကဒီပင်ကိုအသေးအောင်တတ်တယ်မှန်ပါဗျာဝါပင်များသီးရင်ဝါသီးသည်ဒီဝါပင်ကိုတတ်လိုက်တာနဲ့တူတူပဲမှန်ပါဗျာကျူသီးသည်ကျူပင်ကိုတတ်တယ်ဝါသီးသည်ဝါပင်ကိုတတ်တယ်ပြီးတော့ငါပြောသီးကငါပြောပင်ကိုသတ်တယ်ပြီးတော့ပေသီးကပေပင်ကိုသတ်တယ်ပြီးတော့အမေနွားကြောင့်သာအဖြေဖရလောက်လာဘူးသူတို့ဘက်ကအသတ္ထုမြင်းမရဲ့ကိုဝန်သည်အဲ့ဒီအသတ္ထုမြင်းမကိုသတ်တယ်ဒါကအသိနဲတယ်ဟိုဗျမမနဲပြီလားအသတ္ထုမြင်းမကိုဝန်ယူရင်ဒီကိုဝန်ကြောင့်ဒီမြင်းမဟာသေရတာမှန်ပါဗျာကိုမယူရင်မသေးဘူးခொနကပေတို့ငပြောတို့ဝါတို့ဂျူတို့ဟာအသီးတည်းဥပဝန်ကိုဆောင်းလိုက်ရင်ဒီအသီးကြောင့်ပဲသူတို့တွေသေရမှန်ပါဗျာလတ်လာပါအချမ်းအယံဟုတ်လားမှန်ပါဗျာ
ပူဇော်သက်ကာရအဲ့ဒါလေးဆရာအသီးတွေသီးလာတာပဲမှန်ပါဗျာဒီအိဋ္ဌလောကတံဆိုတဲ့အသီးတွေသီးမြင်ရင်ဒီလောကတံမခံနိုင်သေးပြီသားမာမှန်ပါဗျာဒီဝတ္တသီးဖို့ဖြစ်တာပဲမှန်ပါဗျာအကောင်လောကတံမခံနိုင်ဘူးဆိုတာဒီနည်းပြောနေတာနော်မှန်ပါဗျာလောဘတွေကတိုးတက်တိုးတက်လာတယ်ဘုရားရှင်ကိုရမြတ်ရဲ့သာသနာသံဃပရိသသံဃအုပ်စုကြီးသံဃအစည်းအယုံကြီးကိုအကုန်လုံးငါသိမ့်ပိုက်မယ်ခေါရမရှင်တို့ကိုဟောဒီလုံးကျင်သတ်ပြန်ပြီးတော့သံဃအစည်းအယုံကြီးကိုငါအုပ်ချုပ်မယ်တက်လာတဲ့လောဘမှန်ပါပစ္စည်းလေးပါလန့်လာပါတယ်မကဘူးအချာယံပရိသတ်မှာရှိတဲ့မြတ်သံဃာအစည်းအရုံးကိုသူသိမ့်မယ်လို့ချန်တာမှန်ပါဗျာအဲ့ဒီအကျံစီတွေကနေတပြေးတပြေးတူးချက်တူးချက်ပြီးတော့သွားလိုက်တာနောက်ဆုံးဘုန်းကြီးတို့ပရိသတ်များမိမျိုးတဲ့ဘဝကိုရောက်တာပဲမို့လားမှန်ပါဗျာသံဃာဗေဒကကံကြီးပြုတော်ရင်ကြည်စမ်းဘုရားရှင်ကိုရောမြတ်ကိုသူဝတ္ထု၅ခုတောင်းတယ်နော်မှန်ပါဗျာသံဃာတော်တွေတစ်သက်လုံးလုံးတော်ထဲမှာနေပါစီဘုရားတော်ရဲကသစ်ပင်ရင်မာနိပါစီဖရာသင်္ကန်းသုံးတဲ့တဲ့ဆောင်းပါစီဖရာပန့်တကူသင်္ကန်းကိုသားနဲ့ဆောင်းပါစီဖရာအသားနဲ့ငါးကိုမဖုံးပေးပါစီနဲ့သက်သာလွတ်သားနဲ့ဖုံးပေးပါစီဖရာအဲ့ဒီဝတ္ထုငါးခုကိုဖရာအာဒေဝတာကတောင်းခဲ့တယ်အလွန်အလွန်ကိုအလိုနဲ့လောဘနဲ့တယ်ဆိုတဲ့လက္ခဏာကိုဖော်ပြဖို့ရဟန်ဆောင်အနေနဲ့တောင်းမှန်ပါဗျာဘုရားကခွင့်မပြုလိုက်ပါဘူးဘုရားကခွင့်မပြုလိုက်ဘူးဘုရားတို့ပရိသတ်အဲ့ဒီတည်းသက်သက်လို့တောင်းခဲ့တာဒေဝရတောင်းခဲ့တယ်ဆိုတာလေးမှတ်ထားကြနော်မှန်ပါဗျာမှတ်ထားလို့ပြောတာပါဘာမှမပြောသေးပါဘူးအဲ့ဒီတော့ဘုရားရှိကိုရောမြတ်ကခွင့်မပြုခဲ့တော့ဒေဝတာကြီးဘာထလုပ်တယ်လဲဟောဒီဂေါတမသံဃာသံဗုဒ္ဓဟာသာသနာအလွန်ကောင်းသောအောင်ဆိုတော့ပြုပြင်ရေးဆိုတော့ဇီကံကျက်၅ခုကိုငါတောင်းတာဂေါရမဟာအလိုကြီးတယ်တဲ့သာသနာပြုပြင်ရေးဇီကံကျက်၅ခုကိုခွင့်မပြုဘူးဟေ့ငါဝါဒကြိုက်တဲ့လူတွေငါနောက်ကလိုက်ခဲ့လို့ခေါ်လိုက်တော့အလွန်ညံနေတဲ့ပုတ္တဆင်ကိုတော်လေး900ကိုသူစီးယုံမိတယ်ဗျာမှန်ပါပုတ္တဆင်ကိုတော်လေး900ညံနေတဲ့ပုဂ္ဂိုလ်လေးတွေကိုစီးယုံပြီးတော့ဂယာတိသဆိုတဲ့တော့အုပ်ကိုတခါတည်းခွတ်ထွက်သွားတယ်ဘုရားသီတာတောအုပ်ကိုခွဲထွက်သွားတူတူပြောရအောင်ဘုရားရှင်ကိုရောမြတ်ကရှင်သာရိပုတ္တရနဲ့မောကလံကိုလွတ်လိုက်တဲ့သွားအဲ့ဒီဘုရားသီတာတောအုပ်ကိုဒေဝတ္တနောက်ပါသွားတဲ့ကိုရော900ကိုရှင်သာရိငါဘုရားနောက်ကိုငါဘုရားထံမောက်ကိုရောက်အောင်သွားပြီးတော့လိုက်ခေါ်ခဲ့ကြရှင်သာရိပုတ္တရနဲ့ရှင်မောကလံဒေဝတ္တနောက်လိုက်သွားဘုရားသီတာတောအုပ်ထည့်ကြတော့ဘုရားရှင်ကိုရောမြတ်လိုပဲပလင်ထက်ကနေပြီးတော့သူကသူ့ပရိသတ်ကိုသူကတရားဟောနေတာကိုဗျာမှန်ပါဗျာရှင်သာရိပုတ္တရနဲ့ရှင်မောကလံကရောက်လေသွားရောဘာပြောတယ်မလို့သူ့ပရိသတ်ကဟောမယ်ကွာငါဝါဒကြိတ်လို့ဟိုကိုရောကြီးနှစ်ပါးတောင်လိုက်လာကြပြီစိတ်ကြီးဝင်လိုက်ပုံတော့ဟုတ်လားမှန်ပါဗျာငါဝါဒကြိတ်လို့လက်ရရန်လက်ဝဲရန်ကြီးဒီအကုန်လုံးလိုက်လာကြပြီအနာလေကြရောသူကပလင်မောကမစင်းဘူးရှင်သာရိပုတ္တရဟောဟောဒီဘိနာကထိုင်ရှင်ဘောကလားဘိနာကထိုင်သူကထိုင်ခိုင်းတယ်ဟုတ်ကောရကြီးနှစ်ပါးကမထိုင်ဘူးနော်လဲဝဲရံလဲရရံအဲတရားဆက်ဟောနေပြီးတော်တော်ကြတော့ဘာလုပ်တယ်အောင်မေတော့လုတ်ပုံကဖျားလုတ်တယ်လို့အကုန်လျှောက်လုတ်တာပိဋိမေအာဂိလယတိတမဟံအာယမိသာမိသာရိပုတ္တရငါရှင်သာရိပုတ္တရာမေင္ဃရဲ့ပိဋ္ဌိကြောက်ကုန်းကအာဂိလယတိနာလာတဲ့တန်တို့နာခြင်းကြိုက်ခဲလာတဲ့ကြောက်ကုန်းတွေကိုအာယမိတ်သာမိငါအညောင်းဆက်လိုက်ဥက္ကတွန်းသိနေဓမ္မတရားကိုဒေသိဟိဆက်ပြီးတော့ဟောပါငါခန်းကြောင်းလို့အညောင်းဆန်းအောင်မယ်မင်းတို့ပလင်မော်တက်ပြီးတော့ဟောဒီတပည့်ဒီဆက်တရားဟောညဇောဘုရားလှုပ်တော့ဘူးတဲ့အတိုင်းလျှောက်လှုပ်တာမှန်ပါဗျာဟောမှန်ပါဘုရားရှင်ကိုယ်တော်မြတ်ဒီလိုမိန့်တော်မူတာကိုဘုန်းကြီးတို့တရားပွဲမှာငါကသုံးငါလောက်ပြောဘူးတယ်ဗျမှန်ပါဟုတ်ပါဗျာမြတ်စွာဘုရားခါနာလို့ပလေမောကဆင့်ဆင်သွားအညောင်းဆန်းမှန်ရှင်သာရိပုတ္တရကတဲ့ဟောတခါလေရှင်အာနန္ဒတဲ့ဟောဒီလိုဟောရမှန်ပါခုလည်းဒေဝတကြီးကငါခါနာလို့အညောင်းဆန်းအောင်ပဲသာရိပုတ္တရဟောစမ်းမအောင်ကွာဟလာကိုယ်စလေပလေမောတင်နာခါနာလို့အညောင်းဆန်းအောင်ပဲဆိုပြီးတော့သူကကြောင်းနဲ့ဝင်ပြီးတော့အညောင်းဆန်းနာ
ခလိုက်တာတကတော့ညောရဒီထက်ပိုးလာတဲ့ဥပမာကပြောမကောင်းတဲ့ဥပမာဖြစ်တယ်ကဲဒီဝဒကြီးလုံးပုံပြောရမယ်ဥပမာဟိုတော့တဲ့ပါဟိုတော့ကလူတွေကသစ်ဆွဲသွားကြတာမှန်ပါသစ်တုံးကြီးတွေတုံးလုံးချပြီးတော့လွှတ်ကြီးနဲ့ငန်းလံဟိုဘက်ဒီဘက်ရှဲရှဲနဲ့ဆိုသစ်တုံးကြီးကအကြီးကြီးမပြတ်နိုင်ဘူးသမင်းစားချိန်ကြတော့ အဲ့ဒီလွတ်သစ်တုံးတဲ့ကိုတဝဲလောက်မြုပ်နေတဲ့လွှတ်ကိုဒီတင်းထားပေးကအပေါ်ကတိုက်ရိုက်ပြီးတော့ဟလာလွှတ်ချောင်းချောင်းတိုက်ကြီးရိုက်ထားခဲ့ပြီးတော့လူတွေကသွားပြီးတော့သမင်းစားကြအဲ့ဒီလူတွေလွှတ်ဆွဲနေတာလွှတ်ချောင်းကြီးကျင်းသွားအောင်တိုက်ရိုက်ထားတာဒီလုပ်ငန်းတွေကိုအကုန်လုံးချောင်းကြီးနေတာကသစ်ပင်ဘောကမြောင်းတည်မှန်ပါဗျာ မြောက်တေကချောင်းကြီးနေတော့လူတွေသမင်းသွားလဲစားရတအုံကြီးသစ်ပင်ဘောကမြောက်တည်ဆင်းချလာဆင်းချလာပြီးတော့လွှတ်ဟိုဘက်ဒီဘက်ဆွဲတဲ့ကောင်ကဆွဲသစ်တုံးတန်တဝင်းနေတဲ့ဂလတ်တဲ့ကောင်ကဂလတ်ကိုမြောက်သုံးလေးကားကောင်ကသစ်တုံးငြိမ်အောင်ဆိုပြီးတော့အပေါ်ကတက်ထိုင်တဲ့ကောင်ကထိုင်သစ်တုံးခွတ်ထိုင်တဲ့ကောင်ကဟိုလွှတ်ရောက်နေပါသူကထိုင်ပြီးသားဖြစ်နေတာလွှတ်ရောက်တဲ့ထိုင်ပြီး
ไอ้สู้กูตุกก็ซ้วยผุดตาโกซ้วยผุดโดอะล่ะซ้วยผุดตาบ่กูเนี่ยมตันยากูแต่ปัดเห็นไอ้หลูผิดตาเนี่ยหรอล่ะเอ้ๆอุปมาก็ไอ้หลูโกเปียกูเทวดาจีผิดบุญจีซาชิตตาตารีบุทธรพยาบอกดุโปรไล่ยาเหรอล่ะงาค้าญองหมู่อัญจ้องซ่าอุ้มแม้เส็ดปี้ดตะยาฮ้อสู่တော့ตุกค้าญองซ่าอย่างอัญจ้องเนี่ยเวปี้ดตั้วปี้ดญองซ้องลีพ่อต้งลงแห่นี่ล่ะญองซ้องหมอต้งลงแห่นี่တော့ရှင်ตารีพุทธาก็แต่ปี้ดฮ้อย่อเปียရှင်มอกลังก็ตะโกรีปะရှင်ตารีพุทธาก็ฮ้อရှင်มอกลังก็ตะโกรีปะရှင်ตารีพุทธาก็ฮ้อ เอ้ดิยะฮั้งงาอย่าอกုံลงตอดาบันผิดปิ๊ดชิมอกลันนี่เดโกอเปญญ์เนี่ยยะฮั้งงาอย่ากองเงินก็นี่อกုံลงเสดวงจ้องเปลี่ยนขอตัวกูนี่ก็ลั่วซ้วยได้เปี่ยวดุขะยกได้ไตกว่ากုံย่อมะมาตู้ตะบี้ลิ3-4บ่เป็นจันเนี่ยไอ้นี่มาเนาะมะมาอะซ้วยเสตู้กูจีญูได้ตะบี้ลิ3-4บ่เป็นจันเนาะตะบี้3-4ก็อคั้นแน่ဝင်ตั้วปิ๊ดจ้อกုံกูตะกาแน่ดู้เนี่ยไตปิ๊ดโนด่าเด้มะมาเฮ้ยอคั้นจ้องเนี่ยกูรอจีท่านๆไม
了拿上来加牛加牛了你了没了妈妈你们的不话也你跟我爱你妈妈妈说了的地方那龙宫马刚的不过的也来天嘛德国阿算德国国要也爱你德国还都不偏心的妈妈你的国中要来的辣你的国中要来的强压你的国中要来的就是母你的国中要来的不理但的都也是我欧洲阿公楼下都要对阿龙阿谁批多把的妈妈他老个的那种那龙门没高音你路看在亚的没了妈妈他要是过了面被积累的中间那种不是面说不要嘛把妈妈动了不能没动了妈妈动了不没动了不因为要不老干嘛听说俺的先积累培养的对我的好了妈妈他要是过了面看到中间那种没动了的娃娃不读心都要的娃娃家变了那老板妈高了动了你的娃娃你老婆来妈妈哎动了不能不没事啊阿高呢对了苗抓苗抓呢没动了啊阿叔呢对了送你送你比了没动了家呀来啊你老家娘看不都比的啊你老家的妈哈阿龙阿龙问呢妈妈大洋老家的妈妈老家的妈和他妈的呢跑单的罗某看亚的亚大人亚大的跟新都面一
ရတာချင်းယောနိဗ္ဗာန်မတိကရရှိနေကြတဲ့ပုတုဇဉ်သေခါပုဂ္ဂိုလ်အများတို့အတွေ့သေခါပုဂ္ဂိုလ်အများတို့ရဲ့စိတ်တန်စိတ်တိနာကံပတိတုံလုံးခြင်းမရှိပါဘဲဧတံအကပဏ္ဏတုကဲ့သို့စိတ်ရဲ့လောကဓမ္မနှစ်ဌာနကြောင့်မတုံလုံးခြင်းပြီးဩဒ္ဓမ္မကောင်းမြတ်တဲ့မင်္ဂလံကြီးပွားချောင်းချမ်းသာကြောင့်မင်္ဂလာတရားဟူ၍တောင်းမေသင်တရားဓမ္မပေါင်းသူတော်ကောင်းတို့သည်ကနထာကောင်းစွာမသွေမှတ်သားကြပြီကုန်ရသတည်သေလောယတံဧကကနဝတိနနသမိရတိဧဝံယူပါသတ္တဧဝံယူပါသတ္တဂန္ဓဖသသကေဝလဣဒ္ဓဓမ္မာနိဒ္ဓသာနဘဝေတံတိတရိနောထိတံစိတံဝိပမုတ်တံဝယင်သသာ नु ပတတိဘိကွေယဟန်တော်မြတ်ဥစ္စေသာတော်ဣကကနောအခေါင်းမရှိဘဂတိအသားရိအတိပြည့်ဝနေသောသေလောကြောက်တောင်ကြီးသည်ဝါဒီနာလိပြီမုန်တိုင်းတို့ကြောင့်နာသမိရတိယတံမတုံလှုပ်လီပြီတကဲ့သောအနှစ်ဒီအပြည့်ဖြစ်နေတဲ့ကြောက်တောင်ကြီးလေမုန်တိုင်းတက်ချင်းတိုင်းတိုင်းမတုံလို့ဘူးဆိုတာလိုပဲဧဝမေဝဧဝတ္တဗမာထာယူထုအတုဧဝမေဝဧဝတ္တဗမာထာယူထုအတုတာတိနောတာတိဂုံနေပြည့်စုံ၍နေသောတာတိဂုံဆိုတာဟာဘုန်းကြီးတို့ဟောတာခဲ့ပြီးတဲ့ခန္ဒီဂုံကိုပြောတာမှန်ပါဗျာတာတိဂုံသည်ခန္ဒီဂုံပါဗျာခန္ဒီမင်္ဂလာတုံးကအဋ္ဌကိုလည်းခံနိုင်ရမယ်လောဘမဖြစ်အောင်မှန်ပါပါဘုရားအနိဋ္ဌကိုလည်းခံနိုင်ရမယ်ဒေါသမဖြစ်အောင်မှန်ပါပါပြောခဲ့တယ်မှန်ပါပါအဲ့ဒီခန္ဒီမင်္ဂလာကိုဒီမှာထက်လိုက်ရင်လောကဓမ္မေဟိနကံပတိဆိုတဲ့မင်္ဂလာဟာပူပြည့်စုံသွားမှန်ပါဘုရားဒါကြောင့်ဓာတိနောဓာတိဆိုတဲ့ခန္ဒီကုံနေပြည့်စုံနေသောအသာဒိုးယန္တသခင်ရှင်သူများဤယန္တသခင်ရှင်သူမြတ်ထိတံတည်တတ်၍နေသောဝိပမုတ်တံအိဋ္ဌအနိဋ္ဌနတာနာမှာလွတ်မြောက်၍နေသောဝိပမုတ်တံသောမနတာဒောမနတာနတာနာမှာလွတ်မြောက်၍နေသောဝိပမုတ်တံလာဘအလဘသတိမှာလွတ်မြောက်၍နေသောစိတ်တံစိတ်သည်စိတ်တံစိတ်သည်အိဋ္ဌဓမ္မာသအိဋ္ဌတရားတို့မှာ၎င်းအနိဒ္ဓဓမ္မသာအနိဒ္ဓတရားတို့ကြောင့်လကောက်နပဝိတံတီတုံလုံးချင်းမရှိကြလေကောတာတိဂုံနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်သည်အိဋ္ဌဖြစ်သောအာယုံကြောင့်လည်းမတုံလုံးဘူးအနိဒ္ဓဖြစ်သောအာယုံကြောင့်လည်းမတုံလုံးဘူးဒီပါဠိတော်ကတော့ဒီမှာအာယုံကိုတိုက်ရိုက်ပြောတယ်မှန်ပါအိဋ္ဌတိယနေကုံသောယူပါသာယူပါယုံတို့သည်လည်းကောင်ရသာသာရသာယုံတို့သည်လည်းကောင်ကန္နာသာကန္နာယုံတို့သည်လည်းကောင်ယသသာယသယုံတို့သည်လည်းကောင်ကေဝလာအလုံးစုံကုန်သောဖသသာဗုဒ္ဓဘာယုံတို့သည်လည်းကောင်းအနိဋ္ဌာအနိဋ္ဌာဖြစ်၍နေကြဂုံသောကေဝလာအလုံးစုံကုန်သောယူပါသယူပါယုံတို့သည်လည်းကောင်းတတ္တသာတတ္တယုံတို့သည်လည်းကောင်းကန္နာသာကန္နာယုံတို့သည်လည်းကောင်းယသသာယသယုံတို့သည်လည်းကောင်းဖသသာဗုဒ္ဓဘာယုံတို့သည်လည်းကောင်းဓာတိနောဓာတိကုန်နေပြည့်စုံ၏နေသောအတ္တထုယဟန္တာသခင်ရှင်သူများယတိတံတည်တတ်၍နေသောဝိပမုတ်တံသောမနတာဓောမနတာနတာနာအိဋ္ဌအနိဋ္ဌနတာနာမှာလွတ်မြောက်၍နေသောစိတ်တံစိတ်ကောနပဝေတံတိဘယ်လိုနည်းနဲ့မှတုံလုံးနိုင်ခြင်းမရှိကြလေကောင်းသတည်းတောင်ကြီးလေးဘယ်လိုပဲတိုက်တဲ့မတုံလုံးဘူးဆိုတာလိုပဲတာတိဂုံနဲ့ပြည့်စုံသောပုဂ္ဂိုလ်ရဲ့စိတ်ကိုတာတိဆိုတာပါပါလေခန္ဒီပါခင်ဗျာခန္ဒီဂုံနဲ့ပြည့်စုံနေတဲ့ပုဂ္ဂိုလ်ရဲ့စိတ်ကိုလည်းပဲအိဋ္ဌဖြစ်သောအာယုံ၅ပါးအနိဋ္ဌဖြစ်သောအာယုံ၅ပါးအဲဓမ္မယုံမှာတဲ့6ပါးအိဋ္ဌဖြစ်သောအာယုံ6ပါးအနိဋ္ဌဖြစ်သောအာယုံ6ပါးတို့သည်ဘယ်လိုမှတုံလှုပ်တုံလုံးနိုင်ခြင်းတုံလုံးခြင်းမရှိကြလေကောင်မတုံလုံးစေနိုင်ကြလေကောင်ဓာတိကုံနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ရဲ့စိတ်ကိုတဲ့အိဋ္ဌအာယုံ6ပါးအနိဋ္ဌအာယုံ6ပါးအဲ့ဒီအာယုံ12မျိုးတို့ကဘယ်လိုမှတုံလုံးအောင်မတတ်နိုင်ကြဘူးမှန်ပါဘူးဒါဖြင့်ဓာတိကုံနဲ့ပြည့်စုံအောင်ဘယ်လိုကြိုးစားမလဲဆိုတော့ဝယင်သတ္တပတ္တိဆိုတဲ့ဒီအပိုက်ကလေးကိုခုနကခြံထားမှန်ပါအသာထောပုဂ္ဂိုလ်ရဲ့စိတ်တန်စိတ်သည်
ဝါယံစာအိဋ္ဌလောကတံ၄ပါးအနိဋ္ဌလောကတံ၄ပါးထောလောကတံရှင်ပန်းတို့ရဲ့အပြစ်ကိုသာလင်ပတ္တိရှုနေတယ်လောကဓမ္မကိုခံနေဖို့ရန်တဲ့ဝါယံစာပတ္တိတဲ့အပြစ်ကိုရှုမှန်ပါအိဋ္ဌဘလောက်ကောင်းတဲ့လောကဓမ္မပဲဖြစ်ဖြစ်ဘလောက်ကောင်းတဲ့လောကဓမ္မပဲဖြစ်ဖြစ်အကောင့်တရားမှန်အကုန်လုံးပြည့်စည်မှုဆိုတဲ့အစိုးရကိုရောက်သွားတာပဲမှန်ပါရောက်ပါခင်ဗျာအစိုးတရားတွေကတော့ငကိုတွေကသိုးနေကြတယ်အဲ့ဒီအစိုးတရားတွေလည်းပဲအကုန်လုံးပြည့်စည်ကြမှာပဲပြည့်စည်ကြတာအကောင့်အစိုးနှမျိုးစလုံးဟာပြည့်ဆိုတဲ့အထက်မှာအကုန်လုံးပေါက်တာမှန်ပါခင်ဗျာအိဋ္ဌလောကဒံကိုဝရအနေနဲ့ရှုအနိဋ္ဌလောကဒံကိုလည်းပဲဝရအနေနဲ့ရှုရင်အဲ့ဒီပုဂ္ဂိုလ်ဟာဥပေက္ခအလိုလိုဝင်သွားတယ်မှန်ပါဗျာအိဋ္ဌလောကရံကြောင့်ရလာတဲ့သောမနတ္တကိုလည်းဝရတင်ရှုဟုတ်လားမှန်ပါဗျာအနိဋ္ဌလောကရံကြောင့်ရလာတဲ့သောမနတ္တကိုလည်းပဲဝရတင်ရှုဝရဆိုတာအပြည့်မှန်ပါဗျာအိဋ္ဌလောကရံ၄ပါးဆုံရင်သောမနတ္တအနိဋ္ဌလောကရံ၄ပါးဆုံရင်သောမနတ္တအဲ့ဒီသောမနတ္တသောမနတ္တဝေဒနာနှစ်ပါးမှာဒေါသနဲ့လောဘဝင်မကင်းရလေအောင်ဒီဝေဒနာနှမျိုးစလုံးကိုဝရပြည့်စုံမှုအနေနဲ့တင်ရှုလိုက်တော့သောမနတ္တလည်းမကဒေါမနအဲသောမနတ္တဒေါမနတ္တမှလွတ်ပြီးတော့ဥပေက္ခဟာအလိုလိုဝင်သွားတာမှန်ပါဗျာအဲ့ဒီဥပေက္ခတွေသင်္ခါရဥပေက္ခအတိတက်အောင်ကြိုးစားနေဘုကောမှန်ပါဗျာဒါကြောင့်ဝရစအပြည့်ကိုသာလင်ပတ္တရိရှု၍နေလေတော့ဤထိတံဥပေက္ခအနည်းနဲ့တည်တံ့၍နေပေထသောစိတ်တံဥပေက္ခဝရဏနဲ့ရှင်နေတဲ့စိတ်သည်ဥပေက္ခဝရဏနဲ့ရှင်နေတဲ့စိတ်ကောဝေပမုတ်တံအိဋ္ဌအနိဋ္ဌနတ္ထာနမှာလွတ်မြောက်နေတဲ့စိတ်ကောအိဋ္ဌလောကဓမ္မသာအိဋ္ဌပြည့်တဲ့လောကရန်တရားတို့စီလည်းကအနိဋ္ဌလောကဓမ္မသာအနိဋ္ဌပြည့်နေတဲ့လောကရန်တရားတို့စီလည်းကဝါအိဋ္ဌဖြည့်ပြီးနေကြကုန်သောအာရမဏသာအာယုန်၆ပါးတို့စီလည်းကအနိဋ္ဌအနိဋ္ဌဖြည့်ပြီးနေကြကုန်သောအာရမဏသာအာယုန်၆ပါးတို့စီလည်းကနပဝေတံဒီပဲလိုနိနေမှာမတုံလို့ဇင်နေကြလေကိုမချောက်ချဇင်နေကြလေကောဣတိသောဘဂဝါသပင်ညဘယရှင်ကောရမြတ်သည်ကတိသည်ကောင်းစွာမသွေမိန်ကြတော်မူခဲ့ပါပေတည်းနောက်ထည့်ထည့်ဖို့ဆိုကြရမယ်အိဋ္ဌအနိဋ္ဌအိဋ္ဌအနိဋ္ဌတွေ့ကြုံရတွေ့ကြုံရလောကဓမ္မတာလောကဓမ္မတာအိဋ္ဌအနိဋ္ဌအိဋ္ဌအနိဋ္ဌတွေ့ကြုံရတွေ့ကြုံရလောကဓမ္မတာလောကဓမ္မတာသို့အိဋ္ဌအနိဋ္ဌတွေ့ကြုံရလောကဓမ္မတာအိဋ္ဌအနိဋ္ဌဝန္တာဝန္နေဝန္တာဝန္နေမဖြစ်ပဲမဖြစ်ပဲရှောင်လွဲနိုင်မသာရှောင်လွဲနိုင်မသာဝန္တာဝန္နေဝန္တာဝန္နေမဖြစ်ပဲမဖြစ်ပဲရှောင်လွဲနိုင်မသာရှောင်လွဲနိုင်မသာသို့ဝန္တာဝန္နေမဖြစ်ပဲရှောင်လွဲနိုင်မသာဝန္တာဝန္နေဝန္တာလောဘဝန္တာလောဘဝန္နေကဝန္နေကဒေါသဖြစ်တတ်စွာဒေါသဖြစ်တတ်စွာဝန္တာလောဘဝန္တာလောဘဝန္နေကဝန္နေကဒေါသဖြစ်တတ်စွာဒေါသဖြစ်တတ်စွာသို့ဝန္တာလောဘဝန္နေကဒေါသဖြစ်တတ်စွာဝန္တာဣဋ္ဌကြုံလည်းဣဋ္ဌကြုံလည်းတကြွခြင်းတကြွခြင်းအ
အနိဋ္ဌတွင်ဆုံးနေတာအနိဋ္ဌတွင်ဆုံးနေတာအိဋ္ဌကြုံလျင်အိဋ္ဌကြုံလျင်တကြွခြင်းတကြွခြင်းအနိဋ္ဌတွင်ဆုံးနေတာအနိဋ္ဌတွင်ဆုံးနေတာဆိုအိဋ္ဌကြုံလျင်တကြွခြင်းအနိဋ္ဌတွင်ဆုံးနေတာအိဋ္ဌကြုံလျင်တကြွခြင်းအိဋ္ဌာယုံကိုအိဋ္ဌာယုံကိုအနိဋ္ဌသုအနိဋ္ဌသုရှုကိုရှုရမှာရှုကိုရှုရမှာအိဋ္ဌာယုံကိုအိဋ္ဌာယုံကိုအနိဋ္ဌသုအနိဋ္ဌသုရှုကိုရှုရမှာရှုကိုရှုရမှာအိဋ္ဌာယုံကိုအိဋ္ဌာယုံကိုအနိဋ္ဌသုအနိဋ္ဌသုရှုကိုရှုရမှာရှုကိုရှုရမှာဆိုအိဋ္ဌာယုံကိုအိဋ္ဌာသုရှုကိုရှုရမှာအိဋ္ဌာယုံကိုအိဋ္ဌာသုရှုကိုရှုရမှာအိဋ္ဌာယုံကိုအိဋ္ဌာသုရှုကိုရှုရမှာအိဋ္ဌာယုံကိုဘယ်လိုလုပ်ရှုရအိဋ္ဌကိုအနိဋ္ဌဖြစ်အောင်ရှုဟောဝေဒနာနုပသနာဒုပိဒါကြည်ပြီးသားဒုက္ခဝေဒနာကိုဒုက္ခလို့လှုပ်ရှုတောက်တာနော်အဲကြောင့်လေဒုက္ခဝေဒနာသည်ဖောက်ပြန်တဲ့အတွက်ကြောင့်ဝိပရိနာမဒုက္ခမှန်ပါဗျာအဲ့ဒီဒုက္ခဝေဒနာကိုဝိပရိနာမဒုက္ခလို့လှုပ်လေရှုလေရှုလိုက်ရောဒုက္ခဝေဒနာမှာຢာကအစွန်းလွတ်မသွားလားလွတ်သွားပါဗျာအိဋ္ဌာယုံသည်ဒုက္ခဝေဒနာကိုဖြစ်စေတာပဲမှန်ပါဗျာဒါကြောင့်အိဋ္ဌာယုံကိုအနိဋ္ဌဖြစ်အောင်ယူဆိုတာကဝိပရိနာမသဘောပေါက်အောင်ယူလို့ပြောတာမှန်ပါဗျာဒါကြောင့်အိဋ္ဌာယုံကိုအနိဋ္ဌဆိုယူကိုယူရမှာဉာဏ်နာများကြတော့တတ်နိုင်တော့အိဋ္ဌာကိုအနိဋ္ဌအနိဋ္ဌကိုအိဋ္ဌအကုန်လုံးပြောင်းပြန်လို့ယူတာဘယ်စွန်းမှမကပ်ဘူးမှန်ပါဗျာကဲနောက်တော့ပါအနိဋ္ဌကိုအနိဋ္ဌကိုအိဋ္ဌဆိုအိဋ္ဌဆိုရှုကိုရှုရမှာရှုကိုရှုရမှာအနိဋ္ဌကိုအနိဋ္ဌကိုအိဋ္ဌဆိုအိဋ္ဌဆိုရှုကိုရှုရမှာရှုကိုရှုရမှာကြောင်းမြန်ဆုံးအနိဋ္ဌကိုအိဋ္ဌဆိုရှုကိုရှုရမှာအနိဋ္ဌကိုအိဋ္ဌဆိုရှုရမှာအနိဋ္ဌသုအိဋ္ဌသုရှုကိုရှုရမှာဒီမှာအပြန့်လှန်အနိဋ္ဌယုံကြတော့အိဋ္ဌဖြစ်အောင်ရှုရဘယ်လိုလို့ရှုမလဲအနိဋ္ဌယုံကြီးကိုအိဋ္ဌဖြစ်အောင်ဆိုတော့အဲ့ဒီအနိဋ္ဌဖြစ်နေတဲ့ခုနကလောကဓာတ်၄ပါးကိုခုနကပါဠိတော်မှာဝယံသတ္တပတ္တိလို့ပြောထားတယ်အပြည့်တင်ရှုရမှာမို့လားမှန်ပါဗျာအပြည့်လို့ရှုလိုက်တော့အနိဋ္ဌနဲ့ပတ်သက်တဲ့ဝေဒနာကဘာပါလိမ့်ဒုက္ခဒုက္ခဒေါမနကနော်မှန်ပါဗျာမကောင်းလောကံ၄ပါးနဲ့ပတ်သက်တဲ့ဝေဒနာကဒုက္ခဒေါမနကအဲ့ဒီဒုက္ခဒေါမနကိုဝရပြည့်စုံမှုသဘောမြင်အောင်လဲရှုလိုက်ရောဒုက္ခဒေါမနကဟာကြွားပြီးတော့ဥပေက္ခဝင်မလာဘူးလားဝင်လာပါဗျာအဲ့ဒါဟာအိဋ္ဌပဲမှန်ပါဗျာဒီဥပေက္ခဟာတကယ်လိုအပ်တာမှန်ပါဗျာဒါကြောင့်အနိဋ္ဌကိုအိဋ္ဌဆိုရှုကိုရှုရမှာအနိဋ္ဌဖြစ်နေတဲ့လောကတန်၄ပါးကြောင့်ဒေါမနတဖြစ်လာရင်တို့ဒေါမနတဝေဒနာရဲ့အပြည့်ကိုမြင်အောင်ရှုတဲ့ဟုတ်လားမှန်ပါဗျာဒေါမနတဝေဒနာရဲ့အပြည့်လည်းမြင်လိုက်မြင်လိုက်ရောဥပေက္ခဝေဒနာဝင်လာရင်တို့ခံပါပြီဒေါသအစွန်းမရောက်တော့ဘူးမှန်ပါဗျာအဲ့ဒါဟာအိဋ္ဌပါပဲအနိဋ္ဌကိုအိဋ္ဌဆိုရှုကိုရှုရမှာနော်မှန်ပါအဲ့ပြီးတော့ဆိုလိုက်ပါဤသို့ရှုကဤသို့ရှုကဤလောကဤလောကဓမ္မသက်သက်ပါဓမ္မသက်သက်ပါဤသို့ရှုကဤသို့ရှုကဤလောကဤလောကဓမ္မသက်သက်ပါဓမ္မသက်သက်ပါဆိုဤသို့ရှုကဤလောကဓမ္မသက်သက်ပါဤသို့ရှုကဤလောကဓမ္မအိဋ္ဌ
ဋ္ဌကိုအနိဋ္ဌအနိဋ္ဌကိုအဋ္ဌဒီလိုရှုရမှာလောကမှာရှိနေတဲ့ဓမ္မသက်သက်ကိုရှုတာမှန်ပါဘူးဤသူရှုကဤလောကဓမ္မသက်သက်ပါလောကမှာဒီသဘောသက်သက်ပဲရှိတယ်ဘယ်သဘောလဲဆိုတော့နောက်တစ်ပိုက်တို့ပိသဆိုလိုက်ပေါ်သွားတယ်ထိုထိုလောကထိုထိုလောကပျက်စီးရပျက်စီးရဓမ္မသက်သက်ပါဓမ္မသက်သက်ပါထိုထိုလောကထိုထိုလောကပျက်စီးရပျက်စီးရဓမ္မသက်သက်ပါဓမ္မသက်သက်ပါဆိုဣဋ္ဌလောကတံ၄ပါးလည်းပဲပျက်စီးတဲ့သဘောအနိဋ္ဌလောကတံ၄ပါးကလည်းပျက်စီးတဲ့သဘောလောကတံရှိခုသလုံးကအကုန်လုံးအပျက်ဆိုတဲ့သဘောထဲမှာသွားမပေါင်းလားပေါင်းနေပါဗျာ။ဩဘေလောကဓမ္မဖြစ်ဖြစ်တဲ့ဝရဓမ္မမှာသွားပေါင်းကြတာဟုတ်လားမှန်ပါဗျာ။ဘေဓမ္မမှာသွားပေါင်းဝရဓမ္မမှာပေါင်းပါဗျာ။ဘေဓမ္မတွေဟာဘေဓမ္မသွားပေါင်းတုံးဆိုရင်လောကဓမ္မတို့သည်ဝရဓမ္မမှာပေါင်းဝင်သွားတယ်မှန်ပါဗျာဘယ်ဓမ္မသည်လောကဓမ္မသည်ဘယ်ဓမ္မထဲမှာဝရဓမ္မပဲတော့အကုန်ပေါင်းပါဗျာလောကနဲ့ဝရဝရနဲ့လောကအတူတူလားတခြားစီလားတူတူပါလောကဆိုတာဘာကြောင့်လောကခေါ်သလဲဓက္ခဓက္ခပြောပြီးသားမှန်ပါလौဇနဒေနာပလौဇနဒေနာလောကောပစ္စည်းဓာတ်လို့လောကခေါ်တယ်။ဘာကြောင့်လောကပစ္စည်းဓာတ်လို့လောကခေါ်ပါဗျာ။အဲ့ဒီပစ္စည်းဓာတ်တဲ့သဘောသည်ဓမ္မ။မှန်ပါဘူး။ဓမ္မဆိုတာသဘောပဲ။မှန်ပါဘူး။ဓမ္မောသဘာဝေဓမ္မောဓမ္မဆိုတာသဘာဝေသဘောဆိုတဲ့အနေမှာဟောဒီဖြစ်။ဟုတ်လား။မှန်ပါဘူး။ဓမ္မနိတ္တတနေဇီဝသဘာဝ။ဓမ္မဆိုတာနိတ္တတသတ္တဝါလည်းမဟုတ်ဘူး။နေဇီဝဇီဝလည်းမဟုတ်ဘူးသဘာဝ။อ๋อเป็ดแต่ตบอပဲဒီနေရာမှာပြောတာเนาะမှန်ပါဗျာလောကဓမ္မဆိုတာလက်ဆက်တတ်တော့ပစ္စည်းတတ်တဲ့သဘောပြောတာတဲ့မှန်ပါဗျာဝိပဿနာရှုခွက်တဲ့ထက်လိုက်မှန်ပါဗျာလောကဓမ္မဆိုတာဘယ်သဘောပစ္စည်းတတ်တဲ့သဘောပါဗျာအပြစ်သဘောကောင်းစွာရှုသင်္ခါရကိုလစ်လျူရှုနိုင်ပြီအိဋ္ဌနဲ့ဂျုံသောမနာသာမပြည့်ဘူးအနိဋ္ဌာနဲ့ယုံဒေါမနတာမပြေဘူးလောကဓမ္မအကုန်လုံးပြက်တာလို့သဘောကြတော့ဥပ္ပခာအလိုလိုမလာဘူးလားလုံးဝမလာပါဘူးခင်ဗျာအဲ့ဒီအချိန်ခံနေတာပဲမှန်ပါဗျာဒါကြောင့်ထိုးထိုးလောကပျက်စီးရာဓမ္မသက်သက်ပါအဲ့ဒါလောကဓမ္မတစ်မျိုးမှန်ပါဗျာဝိပဿနာရှုခွက်ထဲရောက်လာတဲ့လောကဓမ္မမှန်ပါဗျာအရက်ထဲတို့ပိသလိုက်နေတဲ့လောကဓမ္မကတော့အကောင်းလေးပါဆိုးလေးပါမှန်ပါဗျာ။နော်။ဒါကြောင့်ဒီပိုင်းနှစ်ခုကိုတတ်ဆိုလိုက်ပါ။ထိုထိုလောကထိုထိုလောကပျက်စီးရပျက်စီးရဓမ္မသက်သက်ပါဓမ္မသက်သက်ပါဆိုလိုက်ထိုထိုလောကပျက်စီးရဓမ္မသက်သက်ပါထိုထိုလောကပျက်စီးရဤသို့ရှုကဤသို့ရှုကဤလောကဤလောကဓမ္မသက်သက်ပါဓမ္မသက်သက်ပါဆိုဤသို့ရှုကဤလောကဓမ္မသက်သက်ပါဤသို့ရှုကဤလောကဓမ္မသက်သက်ပါဤသို့ရှုကဤလောကလောကဓာတ်၈ပါးကိုဝိပဿနာရှုခွက်တဲ့ထည့်လိုက်တော့လောကဓမ္မပြတ်တတ်တဲ့သဘောဒီလိုရတယ်နော်မှန်ပါဗျာခုနကပြောခဲ့တာကတော့လောကထဲဖြစ်နေတဲ့တရားများရှစ်ခုပြောတယ်နော်မှန်ပါအခုတော့ပေါင်းဝင်သွားပြီလောကဓမ္မဆိုတာပြတ်တဲ့သဘောဒီထဲပေါင်းလိုက်ပေါင်းလိုက်ရောဥပ္ပခာရရမို့လားရပါဘူးဥပ္ပခာရရင်အစွန်လွတ်သွားပါပြီလွတ်သွားပြီအဲ့ဒီအစွန်းလွတ်တဲ့ဥပ္ပခာရအောင်ဘာနဲ့လုံမလဲဆိုတော့မာသတိပဒံသုတ်ရဲ့အစနာကစကားအာတပိသံပဇာနောတတိမဝီနေယလောကိအဘိဇာဒေါမနတံပါဠိတော်နော်အာတပိကိလေသမံသဘုံယံနေကိုပူပန်စေတတ်တဲ့လုံလဝရိယာရှိသည်ဖြစ်၍တိ
တတိမာလောကရဲ့ဓမ္မတွေကိုထင်ရှားအောင်ဖော်ပြတဲ့တတိကိုလည်းပဲလက်ကင်ထားလျက်လောကတန်ခံနေခြင်းချင်းဒီလိုနေရပါမှန်ပါဗျာအာတပိဝရိယတတိမာတတိပံပဇာနောလောကရဲ့သဘောကိုစင်ရင်သုံးသာရှုမှတ်တဲ့ပညာတရားကိုလက်ကင်ထားလျက်ဘယ်နှလုံးသုံးလုံးပါဗျာဝရိယတတိပညာမှန်ပါလောကဓမ္မကိုခံနိုင်အောင်တို့ဘယ်လိုနေမလဲဆိုရင်ဝရိယတတိပညာနဲ့နေမှန်ပါဝရိယရှိသူတတိရှိသူပညာရှိသူဒီဘယ်စွမ်းမှမရောက်ဘူးဥပ္ပခါနဲ့နေနိုင်တယ်မှန်ပါဗျာဘာကြောင့်နေနေတဲ့လောကကိုရှုတတ်သွားပြီသူကမှန်ပါအဋ္ဌကိုလည်းပဲအနိဋ္ဌဖြစ်အောင်ရှုပလိုက်တဲ့အပြစ်မှန်ပါအနိဋ္ဌကိုလည်းပဲအဋ္ဌဖြစ်အောင်ရှုပလိုက်တဲ့အပြစ်အဲ့ဒီပြည့်စုံမှုသဘောကိုရှုမေ့ခြင်းဥပ္ပခာဝင်တော့တကယ်လိုအပ်တဲ့တရားဟာဒီဥပ္ပခာမှန်ပါဗျာသူဒီအဋ္ဌအစစ်ဖြစ်သွားပြီနော်မှန်ပါဗျာဒီလိုဆိုလို့ရှိရင်ဒီလူဒီလောကတန်ခံနိုင်တဲ့လူပါပဲမှန်ပါဗျာအတ္တပိကိလေသမှန်သဘောယံကိုပူပါစေတခန့်ကြောက်စေတတ်တဲ့လုံးလာဝရိယရှိသည်ဖြစ်၍တတိမာလောကရဲ့ဓမ္မသဘာဝတွေကိုထင်ရှားစေတဲ့တတိကိုလက်ခံထားလျက်သမ္ပဇဏောလောကရဲ့သဘောကိုစင်ခြင်းသုံးသာရှုမှတ်နေတဲ့ပညာကိုလက်ခံထားလျက်လောကီဤလောကကြီးရဲ့အတွင်း၌လောကီဓမ္မရှင်မျိုးနောက်လိုက်နေတဲ့လောကကြီးရဲ့အတွင်း၌အဘိဇ္ဇာဒေါမနတံအိဋ္ဌလောကတံကြောင့်ဖြစ်တဲ့အဘိဇ္ဇာအနိဋ္ဌလောကတံကြောင့်ဖြစ်နေတဲ့ဒေါမနတံတရားနှစ်ပါးကိုဝိနည်းရာကောင်းစွာမသွေပင်ဖြောက်နိုင်ကြပါစေကောင်းသတည်ဆိုလိုက်ပါဝရိယတတိဝရိယတတိပညာတိပညာတိရှုကြည်ဤသုံးပါရှုကြည်ဤသုံးပါဝိရိယတတိဝိရိယတတိပညာတိပညာတိရှုကြည်ဤသုံးပါရှုကြည်ဤသုံးပါဆိုဝိရိယတတိပညာတိရှုကြည်ဤသုံးပါဝိရိယတတိပညာတိရှုကြည်ဤသုံးပါဝိရိယတတိလောဘဒေါသလောဘဒေါသမရှုရမရှုရလောကနှစ်ခုမှာလောဘနှစ်ခုမှာလောဘဒေါသလောဘဒေါသမရှုရမရှုရလောကနှစ်ခုမှာလောဘနှစ်ခုမှာဆိုလောဘဒေါသမရှုရလောဘနှစ်ခုမှာလောဘဒေါသမရှုရသောတာပကုမသောတာသောတာမရှိရသောတာပကုမဒီအပိုက်မှာလောဘဒေါသမရှိရလောကနှစ်ခုမှာလောကနှစ်ခုကအဋ္ဌနဲ့အနိဋ္ဌအဋ္ဌလောကအနိဋ္ဌလောကနှစ်ခုရှိတယ်နော်အဋ္ဌလောကကိုလောဘနဲ့ရှုမိတတ်တယ်အနိဋ္ဌလောကကိုဒေါသနဲ့ရှုမိတတ်တယ်မှန်ပါပါအိဋ္ဌလောကဆိုတဲ့အကောင်းလောကကိုလောဘနဲ့မရှုနဲ့ဒါပြောတာမှန်ပါပါအနိဋ္ဌလောကကိုဒေါသနဲ့မရှုနဲ့ဒါပြောတာမှန်ပါပါဒါကြောင့်လောဘဒေါသမရှုရလောကနှစ်ခုမှာဒီဒီပဲရှင်းအောင်မှာနော်မှန်ပါပါနောက်တစ်ပိုင်းလောကနှစ်ခုလောဘနှစ်ခုဤသို့ရှုရောက်မှုအန္တပါရောက်မှုအန္တပါလောကနှစ်ခုလောကနှစ်ခုဤသို့ရှုဤသို့ရှုရောက်မှုအန္တပါရောက်မှုအန္တပါဆိုလိုက်လောကနှစ်ခုဤသို့ရှုရောက်မှုအန္တပါလောကနှစ်ခုဤသို့ရှုရောက်မှုအန္တပါလောကနှစ်ခုဤသို့ရှုလောကနှစ်ခုကိုလောဘနဲ့ရှုဒေါသနဲ့ရှုရင်းနဲ့အန္တသို့ရောက်တယ်မှန်ပါပါအိဋ္ဌလောကလောဘနဲ့ရှုသူတွေဟာကာမဒုက္ခလေးကနုယောဂဆိုတဲ့အစွန်းတစ်ဖက်မှန်ပါအိဋ္ဌလောကကြီးကိုဒေါသနဲ့ကြီးရှုနေရင်တဲ့ပင်မလာတဲ့အတ္တကိလမတနုယောဂဆိုတဲ့အန္တကိုလွားတယ်မှန်ပါပါဒါကြောင့်လောဘဒေါသမရှုရလောကနှစ်ခုမှာလောကနှစ်ခုဤသို့ရှုရောက်မှုအန္တပါအစွန်းထွက်တယ်မှန်ပါဒါကြောင့်ဆိုလိုက်ပါဦးလောကဓမ္မံလောကဓမ္မံ
အရှုမှန်အရှုမှန်လွတ်ရန်အန္တပါလွတ်ရန်အန္တပါလောကဓမ္မလောကဓမ္မအရှုမှန်အရှုမှန်လွတ်ရန်အန္တပါလွတ်ရန်အန္တပါဆိုလောကဓမ္မအရှုမှန်လောကဓမ္မကိုအရှုမှန်ရင်အန္တလွတ်တယ်မှန်ပါပါဘာနဲ့ရှုမလဲပြောပြီးပြီးဝရိယသတိပညာနဲ့ရှုမှန်ပါဗျာဝရိယသတိပညာသည်လောကကိုတကယ်ရှုရမယ်တရားများပါမှန်ပါဗျာအေးဝရိယသတိပညာဒီရှုကြည့်ဤသုံးဗျာဒီသုံးခုနဲ့ရှုရင်ရှုမှန်သလားမှားသလားမှန်ပါမှန်ပါဗျာလောဘဒေါသနဲ့ရှုရင်မှန်ပါမှန်ပါဗျာလောဘသည်အိဋ္ဌလောကကိုရှုသွားလေရောဇင်ခံမှုကြိုးစားမှန်ပါဗျာဒေါသကအနိဋ္ဌလောကကိုရှုပြီးတော့သွားညှင်းဆဲဖို့ဖြစ်တယ်မှန်ပါဗျာအဲ့ဒီရှုနည်းသည်မမှန်ဘူးတဲ့လောကနာမခံနိုင်ဘူးဆိုတာဒီလူတွေပဲမှန်ပါဗျာအရှုမတတ်ရင်မခံခိုင်းစခန်းစားရတယ်နော်မှန်ပါဗျာလောကနာကိုဤသို့ရှုရောက်မှုအန္တပါလောဘနဲ့ရှုဒေါသနဲ့ရှုရင်အဆုံးရောက်ပါလိမ့်မယ်ဒါကြောင့်လောကဓမ္မရှုမှန်လွတ်ရန်အန္တပါအရှုမှန်မှအန္တလွတ်တယ်အန္တလွတ်မှအန္တလွတ်မှဤလောကဤလောကဒုက္ခမင်္ဂလာဒုက္ခမင်္ဂလာအန္တလွတ်မှအန္တလွတ်မှဤလောကဤလောကဒုက္ခမင်္ဂလာဒုက္ခမင်္ဂလာအန္တလွတ်မှအန္တလွတ်မှဤလောကဤလောကဒုက္ခမင်္ဂလာဒုက္ခမင်္ဂလာဆိုအန္တလွတ်မှဤလောကဒုက္ခမင်္ဂလာအန္တလွတ်မှဤလောကဒုက္ခမင်္ဂလာအန္တလွတ်မှဤလောကဒုက္ခမင်္ဂလာယခုပြောခဲ့တဲ့စကားရအကုန်လုံးကိုခြုံပြီးတော့ခုနကလင်္ကာရှိကြီးဆိုပြီးတော့တရားပြန်အောင်လိုက်ရမရလိုက်ရမရရှုတ်ချမြောက်စာရှုတ်ချမြောက်စာနိမယချံယံနိမယချံယံဒုက္ခံဒုက္ခဒုက္ခံဒုက္ခဤရှိဖြာကြောင့်ဤရှိဖြာကြောင့်ဝန္တာဝန္နေဝန္တာဝန္နေနှစ်ကွဲမရှိနှစ်ကွဲမရှိစိတ်တည်ပြီးစိတ်တည်ပြီးမှတ်သိမင်္ဂလာမှတ်သိမင်္ဂလာလောကဓမ္မဟိလောကဓမ္မဟူသမျှတို့ဖြင့်ဟူသမျှတို့နှင့်ဘုဒ္ဓသာတွေ့တိနှိစေခံရသောယန္တအခြင်းယဟန္တသခင်ရှင်သူမြတ်ဤယန္တအခြင်းလောကကြီးကိုတတိဝရိယပညာနှင့်ရှုနိုင်သောယောဂီသူတော်စဉ်ဤစိတ်တံစိတ်သည်နဂံပတိလောကဒန္တလိမုံတိုင်းဒီပဲလိုပဲဟွေပင်ဟွေတော်လည်းပဲတုံလှုပ်ခြင်းချောင်ရှားခြင်းအလျင်မရှိပါပေဧတံအကံပဏံလောကတတလီမုံတိုင်းဝိလေပဲလိုပဲမုံတိုင်းနေဝိဝေတုံလို့ချင်းမရှိခြောက်ရှားခြင်းမရှိတဲ့သဘောသည်အောက်တမန်ကောင်းမြတ်တဲ့မင်္ဂလာကြီးပွားကြောင်းချမ်းသာကြောင်းမင်္ဂလာတရားကောင်းပါပဲရဲ့လို့တောင်းမင်းသိနေကရမပေါင်းသူတော်ကောင်းတို့သည်ကနထာကောင်းစွာမသွေမှတ်သားကြပြီကုန်ရသတည်းဆုံးလို့အောင်လောကဓမ္မကြံ့ကြံ့ခံနိုင်အောင်ဝရိယသတိပညာတရားလက်ကင်ထားလောကကိုပန်းကန်းစွာဓမ္မသဘောကြအောင်ရှုတတ်ကြပါစေ။သင်္စီဓမ္မေမဘုံဉ္ဇဉ်ဓမ္မဒေသကသင်္ညိတံဒိနသဗေဒုက္ခယန္တုဇဏအိဋ္ဌသမင်္ဂိနောမေမယဒေသကပြေသောတရားဟောဆရာငါသည်ဓမ္မဒေသကသင်္ညိတံလောကဓမ္မကိုထုတ်ပြန်ငါဟောဆိုရခြင်းနဲ့ဇတ်ရှင်သောဝါလောကဓမ္မအကံပဏမင်္ဂလာကိုထုတ်ပြန်ငါဟောဆိုရခြင်းနဲ့ဇတ်ရှင်သောယမဟာပုံညာအခြင်းဓမ္မဒါနတရားအလူတည်ဟုသောပုံညာကရိယာကုသောတို့ကသေစီတံတရားလိုလားကြ၏မြို့သားမြို့သမီးများတွင်ကြိုးစား၍စီပူလိုက်ရပါပဲပြီတောင်းမဟိပိတရားချစ်ခင်စေကဝင်ညကုံသောတင်သူတော်စင်ပရိသအပေါင်းတို့လည်းပဲယမဟာပုံညာယေဓမ္မသဝနာတရားနာကြရတဲ့ဘာဝနာပုံညာကရိယာကုသောတို့ကော
ဒေဝီတံကောင်းစွာမသွေစီဘူးမိကြပါပဲပြီဒေနာထိုသောစီဘူးဓမ္မဒါနာဓမ္မသဝနာဘာဝနာမယပုံညာကရိယာကုသိုလ်ထူကြောင့်ပပေလူရရနအပြပြမြမမကျွင်းကပင်ဥသောအလုံးစုံကုန်သောဇဏတရားနာပရိသဏိတကွသတ္တဝါဟုနလူပြမပေါင်းများစွာတို့သည်အိဋ္ဌသမေငိနောမိမိတို့လိုလားတောက်တအပ်သောကောင်းယူချင်သာအိဋ္ဌအထွေထွေချက်သည်မင်္ဂလာအပေါင်းတို့နှင့်ပြည့်စုံကြကုန်သည်ဖြစ်၍ဒုက္ခယံတုယနေ့ကစနိဗ္ဗာန်ရသည့်ဘဝတိုင်အောင်စိတ်ရွှင်လန်း၍ကြံ့ကြံ့မှမှကြံ့ကြံ့သာသာရှိတော်မူကြပါစေကောင်းသတည်း